born again လေ born again ဟုတ်တယ်နေ born again လို့ဘူးဆိုတယ်လို့ဘူးတော့မဆိုရသေးပါဘူးသူကအမေနှုတ်ရတာမကွာသေးသူနှုတ်တိုက်လို့တော့မရသေးဟုတ်လားအဲ့တော့ born again မှာဆိုပြီးတော့နေပြီးတော့မှအဲ့ born again ကလို့ဘူးနဲ့နေနေရင်တော့ born again နေအဲ့တထောင်လောက်လို့ဘူးဆိုပြီးတော့အတူတူနေပြီးတော့ပြောနေတဲ့ဥစ္စာဒီစာလန်အကြောက်မလားမရပါဘူးသူတို့အကြံကြံဘလို့ထုတ်ပြီးတော့ဆွေးတွေ့ဆွေးနေဒီလို့ဘူးဆိုပြီးတော့ဆွေးနွေးနေတဲ့အကြံစီကမြင့်မြင့်မြတ်မြတ်နဲ့ strategy နဲ့ဒီအကောင်ကိုတိုက်ထုတ်ဖို့ဆိုတော့ရနိုင်မလားမရနိုင်ဘူးခင်ဗျအုံနော်ဒီဘက်ကနေပေါင်းများစွာနဲ့အခြေဆိုင်နေထိုင်လာပြီးသားတော့တယ်နော်အဲ့တော့သူ့ကိုမတိုင်းရင်လူတစ်ဒီပြေဝခြင်းမလုံးလားမဖြစ်ဘူးအဲ့တော့ဒီနေ့ကတန့်စင်ကြီးကိုလုံပြီးဖို့ဆိုရင်ဒီဘက်ကလည်း influence ဆိုတဲ့ဘောက်ကနေနေလာဘူးအဲ့လိုကဘုရားနဲ့မိတ္တဟာရမပြည့်ဘူးဆိုရင်ဘုရားစီကတကူးနဲ့လုံငန်ဆွဲယူသူထဲမှာဘုရားဖြစ်ရင်ဝေလာလို့ရမှာဘုရားမြရတဲ့ကြောင့်ဒီတဲ့ကတဘူးဒီဘက်ကိုစီးထွက်ပြီးတော့လုံလို့မရအဲ့ဘုရားနဲ့မိတ္တာရပြီမို့မလို့ကိုယ့်အကူပဲအိမ်ပါနေငါကတော့ခရစ်ယာန်လေခတ်တယ်ဒရိယာရဲ့စကားပြောတာဒါမှမဟုတ်ကျမ်းစာမှာမမလည်းကလည်းနှုတ်ပတ်တော်ရေးတယ်လို့ဆေးဘူးအဲ့လိုနေပြီးမိတ္တာရလည်းမပြူဒဲမှလည်းမတော်စီးပွားရေးမှမလုံပန်းနေပြီးတော့နေတော့ခရစ်ယာန်တက်တန်းလာကြတယ်ဒီခရစ်တော်အသက်ကြီးထဲမှာကြီးချွားလာလာမရှိဘူးဆိုရင်အရင်လူဟောင်းတဲ့ဘာထူးလဲဒါကြောင့်မလို့ခရစ်ယာန်ကြီးခရစ်ယာန်မဟုတ်တဲ့လူငယ်ဘာမှမထူးဘူးဆိုတော့ဘာကြောင့်လဲဒီအခြေအနေကလုံးဝဘူးပြောင်းလဲခြင်းမရှိဒီနေ့ကတစ်ဝက်လောက်ပြောင်းလဲသွားတာနဲ့အပြင်တံမှာပြောင်းလဲခြင်းတွေ့ရတယ်အများကြီးမကုန်ဘူးပြောင်းလဲတာတွေ့ရပေါ်တဲ့အန်တီပြောင်းလဲတော့တူဘာဖြစ်လို့ပြောင်းလဲတော့လဲဒီဘက်ကနေပြီးတော့တိုက်ခိုက်သိမ့်ပိုက်တော့တောင်စုပြုံးနေနေနေဒီဒီစိတ်တော့ပါသွားတာတောင်မှတော်တော်လေးပြောင်းလဲတယ်အဲ့ဒါမပြောင်းလဲဘူးဆိုတာခရစ်တော်၌ရှိတယ်ဆိုခရစ်တော်၌မရှိလို့မဟုတ်လားခရစ်တော်၌မရှိလို့ဆိုတာဒီမှာရှိတဲ့ဝိညာဉ်ကခရစ်တော်နဲ့အတူကိုသူကမိတ္တာရာမရှိဘူးမရှိတဲ့အတွက်ကြောင့်ခရစ်တော်ကဒီလူတွေကလက်ကရှင်းတာတွေကိုထွက်ပေါ်စီလို့လုပ်ပေးလို့ကိုမရလူဒီခရစ်တော်နဲ့ရှိရင်အတ္တသောတရားဖြစ်တယ်လို့ပြောပြီးသားအဲ့တော့အတ္တသောတရားမဖြစ်ဘဲနဲ့ဒီအတိုင်းပဲနေနေနဲ့စာပဲရုပ်ပြီးတော့လူကြီးတွေကခရစ်တော်နဲ့ရှိရင်အတ္တသောတရားဖြစ်တယ်လို့ပြောပြီးဟောင်းသောအရာတို့ဒီကြောင်းပေါ်ရင်းဒီဟောင်းသောအရာကားမှမပြောင်းဘူးတန်းသာဖတ်ပြီးဒီပုံနဲ့ကြည့်ဟောင်းသောအရာပြောင်းလို့အကောင်တော်တိုးလာတယ်။ဟောင်းသောအရာပြောင်းသွားပြီဆိုတော့ဟောကပွားလာပြီ။ဒီကတစ်ခါမှမတတ်သေးဘူး။ဟောင်းသောအရာတို့ဒီတိုးလာပြီဖြစ်နေကိုကျန်းစာဖတ်တော့ကြာလို့သင်ချပြန်တိုက်ကြည့်လို့ဒီကတော့ပြောင်းဟဲ့လားပြောင်းသွားတယ်။ဟောင်းသောအရာအခုဒီထက်ကတိုးလာ။ဘာလို့လဲဆိုတော့လူကတက်တန်းကြာလာတဲ့သူကတိုးနေမှာလေ။ဟဲ့လားသူကတက်တန်းကြာလာတဲ့တက်တန်းကြာလို့တိုးနေပဲဇာတိပဂတိရ။အဲ့တော့ကိုကနေစီနဲ့အမြတော့ပြင်ရှင်းနေခြင်းမရှိရင်ဒီဥယျာများလာမှာဒီဖြက်စီးတဲ့ဥကောင်များလာအဲ့တော့ကိုဘာကြောင့်မဖြစ်ဘူးလဲနေတိုင်းလေချမ်းသာဖတ်နေရတာနဲ့အဲ့ဒီနှုတ်ကပတ်တော်ဆိုတဲ့စကလုံးနေနဲ့ရိုက်ထားတဲ့အရာကိုအသက်မပါရင်ဒီအကောင်ကမသေးဘူးထိုင်လို့တော့အခုဘာရှိလဲအခုအပြားပြောင်စီဒီမှာဘာခင်စားလဲပင်တော်လေဘဘဖပပြီးပင်တော်တော့ရင်ပြောင်းတယ်ပင်တော်တော့ရင်ပြောင်းတယ်ဆိုပြီးတော့အဲ့လေဘဘမျိုးပြီးစေးလုံးအပြင်မှာထားပြီးလေဘဘပင်တော်ဆိုတဲ့လေဘစာတစိတ်ကိုမျိုးပြီးတော့ရေထဲတောင်ပြောင်းမလားအခုကျန်းစာဖိုက်အဲ့လိုဖြစ်နေစကလုံးမဲ့ယူပြီးတော့စားနေတာအဲ့စကလုံးရဲ့အထဲထဲမှာရှိတဲ့အာနိသင်ရှိတဲ့အသက်ကိုဖြစ်စေတဲ့အရာမစားပြီးတော့ဘာဖြစ်လဲမစားဘူးလားဆိုတော့စားတယ်ဘာစားလဲလို့ကြည့်တော့သူကလေဘယ်ပဲခွာစားနေငင်းတော့ပင်တော်စားဆိုငါလည်းပင်တော်ဆိုတာသေချာပါတဲ့စလုံးပေါင်းကတိတိကျကျငါတော့အကြီးချဲ့တယ်ဒီစလုံးပေါင်းဖဲ့တဲ့အချိန်ကျစကလုံးများပဲ့သွားမှာမပဲ့ဘူးအဲ့ဒါအကုန်လုံးစားလိုက်ပဲပြောက်မလားခင်ဗျာဆိုလိုတာအတွင်းလေးရတယ်လူကစားတာအပြင်းအားမရဘူးနှုတ်ကပတ်တော်စားတယ်ဆိုတော့ဘာလို့စားရလဲ
အသက်ရှင်သောနှုတ်ကပတော်ကိုစားရ။အာကျမ်းစာဆိုတော့နှုတ်ကပတော်ကိုတကယ်တမ်းပြောမဟုတ်ဘူးလား။ဝိညာဉ်တော်နဲ့မှုန့်သွင်းတယ်။ဒါပေမဲ့ကိုစားတော့ဝိညာဉ်တော်ကဘေးဖယ်ထားတယ်။စကလုံးပဲစားလိုက်တော့တော့ဝိညာဉ်တော်မစားမိ။ဟုတ်တယ်နော်။ဘာဖြစ်လို့လဲဆိုတော့အဲ့နည်းနည်းတဲ့အရာတွေထဲမှာစာတန်းကလာပြီးတော့မှကျမ်းစာဖတ်ခြင်းဆိုတာကဘုရားနဲ့အချိန်ကြီးပဲ။ဒါကဘုရားနဲ့အချိန်ကြီးဖတ်တာလား။ကိုကကိုကျန်းစာကိုကိုကကိုပဲဓာပါဆိုလိုတာလေဒီဟာကဒီလိုဖြစ်မှာဒီဟာကဒီလိုဆိုတော့ဟာရှေ့ကပြောတဲ့တမျိုးနောက်ကပြောတဲ့တမျိုးကျန်းစာဖိုင်ဖိုင်နဲ့ရှုပ်တာတော့ဒီအနဲ့လာတိတ်မကောင်းဘူးဖတ်လို့ तू ကဒိတ်ပဲဖွင့်တာကိုကကိုဖွင့်နေတာလေတန်ရှင်းဆုံးဝင်ကျင်တော့လေအဖေနဲ့လည်းတကားမှစကားမပြောဘူးကျန်းစာဖိုင်ဘုရားကဒီကစကားပြောတယ်ဆိုတော့သူကဒီကအတန်ထွက်ဖို့နေတော့စောင့်ဟုတ်လားကျမ်းစာဖတ်ရင်ကျမ်းစာဖတ်ရင်ဒီအသေးပဲဘေးသာပြောမှာဘေးသာပြောဒါကြောင့်ကျမ်းစာတွေကဖတ်တဲ့လူစားတစ်ခါတည်းကပြောတဲ့စကားလုံးဖြစ်လို့အဲ့ဒီစကားလုံးကိုကရဒါပေမဲ့အဲ့ဒီစကားလုံးအသက်ရှင်တဲ့အချိန်မှာဘယ်လိုပြောင်းသုံးရမလဲဆိုတော့မှန်လားအဲ့ဒီနေရာမှာလည်းမှားသွားနိုင်ကြရင်အဲ့ဒါကြောင့်မလို့အဲ့ဒီလိုဖတ်ပြီးတော့အသက်ရှင်တဲ့ဇာတ်ရည်ရေးသွားတဲ့စာအုပ်တွေမှန်ကန်တဲ့စာအုပ်တွေရှိတယ်အဲ့ဒီအရာကိုပြန်လဲအသုံးချလိုက်တဲ့အချိန်မှာဒီလိုမှားနိုင်နေတော့စာတန်ကဒီလိုလာနိုင်နေဆိုပြီးတော့မှာဩအပလီကေးရှင်းကဒီအရာကမှန်မှန်ကန်ကန်နဲ့ဆိုရင်ဘယ်လိုအသုံးပြုမှရလဲဆိုတာမသိပြန်ဘူးလားဒါဆိုကျန်းစာအုပ်ထဲဖတ်တာနဲ့လုံလောက်လားမလုံလောက်အဲ့ဒီတန်ရှင်သောဝိညာဉ်တော်နဲ့ပြန်ပြီးဖော်ပြတော့တဲ့ယူနီကူကြီးရေးထားတဲ့ရှေးရယူနီကူကြီးရေးထားတဲ့သူတို့အသက်မှာအသက်20လောက်ခရစ်ယာန်တက်တဲ့20လောက်မှာစာတွေ့ရတဲ့အရာကိုကျွန်တော်တို့စောက်ဖတ်ပြီးတော့တိလိုက်တာနဲ့တတိလောက်နဲ့ကျွန်တော်တို့ဖြစ်တယ်ဆို16နှစ်မတူပါဘူးလားနော်ကျွန်တော်တို့ဒီမှာရှိတဲ့စင်ကာပူမှာနေရကြတဲ့လူကစင်ကာပူရောက်ရင်ဘယ်လိုဒုက္ခရောက်လဲဘာတွေပြင်ထားရလဲဘာမရှိရင်ဘယ်ပြဿနာလဲသူမသိဘူးလားတိတယ်ဆိုလာတာနဲ့ကျွန်တော်စင်ကာပူဝင်လာတဲ့ဒါရိုက်တာကြီးလောက်ကြအောင်ဒါရိုက်တာကြီးပြဿနာတက်ဒါရိုက်တာကြီးကဘယ်လိုလုပ်ရလဲပြောလိုက်ရင်ကျွန်တော်ဒီတိုင်းလိုက်လို့ရင်နောက်တစ်ပတ်ဆိုကျွန်တော်နေသားမကြတော့ဘူးလားသူတို့လာတော့ဒုက္ခရောက်တယ်လို့ကျွန်တော်တွေ့ရပါဘူးလားတွေ့ရအဲ့လိုမတင်ယူဘူးငါကငါတို့မပြောနဲ့မပြောနဲ့ငါကငါပဲလို့မပြောနဲ့ငါသိတယ်ငါတတ်တယ်အဲ့ဒါလူမိုက်ခေါ်တယ်မဟုတ်လားလူလိမ္မာတွေပညာရှိတယ်ဆိုတာရှေ့မှာသွားလို့ခံစားရတဲ့တကယ့်ကိုညီလူတွေကသူတို့အသက်တာလိုမျိုးဒုက္ခမတွေ့စေဘူးရေးထားတဲ့စာအုပ်ကြီးငါအကျမ်းစာပဲဖတ်တာဒါတွေမလိုပါဘူးရမလားမရပါဘူးကျမ်းစာတွေမှာဖတ်တယ်သူတို့လည်းကျမ်းစာပဲပြောတာပါပဲဟုတ်ပါတယ်ကျမ်းစာတွေကလည်းကြော်ပြီးပြောတာအကုန်မှားလေကျမ်းစာတွေကပဲပြောမှာအခုပြောနေတာကျမ်းစာတွေကလက်တွေ့အသက်တာမှာဘလို့အသုံးပြုတယ်လဲဆိုတာပြောနေတာအဲ့ဒီကျမ်းစာတွေကဘလို့အသုံးပြုတယ်လဲဆိုတာမသိရင်ကျမ်းစာဒီလိုပဲဖတ်ရင်အသုံးပြုရင်မှန်မှားအလုံးစံတဝါးဝါးနဲ့လှုပ်ပြီးတော့မှဟိုစောင့်လိုက်ဒီစောင့်လိုက်နဲ့အခုအထစ်အများကြီးနဲ့ရှေ့ရဆရာတွေညီကောင်မတွေဖြစ်လာလို့အဲ့ဒီလိုအခုအထစ်ပုံများစွာဓာတ်မခံရစေဘူးပြောလိုက်ဟဲ့လားဒီနေရာဒီလိုရှိတယ်တော့ဒါလည်းတာဝန်ကအောက်အောင်လာဟုတ်တယ်အဲ့ဒါဆိုသူတိတ်တန်ခံရမလားလက်တွေ့အသက်တာတော့ဖြစ်ရမှာပဲအမေဖြစ်တဲ့အချိန်မှာသူတို့လောက်ဓာတ်မခံရဘဲနဲ့ငြင်းငြင်းကြော်သွားတယ်အမေမဖြစ်ပဲနဲ့ကြော်သွားရတယ်ဆိုတာအသက်တာမှာဘယ်အားမှမရှိဘူး experience ကတော့ပေးဖို့ပေးမှာဒါပေမဲ့ experience မှန်တယ်ဆိုရင်စာမျက်ပွဲမှာအမေ pessimism စနစ်ကိုကောင်းကောင်းသိတယ်ဆိုရင်ဘယ်အချက်ဘယ်အချက်ကိုအဓိကထားပြီးလုပ်ရမှာဆိုမသိဘူးလားဆိုမြန်မြန်သိရတယ်လေဟုတ်တယ်မလားအဲ့လိုရူးမပြီးဘူးဆိုတော့စာမျက်နှာကအများကြီးရေးတယ်စစ်လိုက်တော့ဘာမှမပေးစီမင်းနဲ့ကြိုက်တာတစ်ချက်မှမရှိဘူးအဲ့ဒါဆိုသူအမှတ်ကောင်းကောင်းရမလားမရဘူးဒီတိုင်းနဲ့နှုတ်ကပတော်တွေကရေးထားတဲ့ဥစ္စာကတကယ်တမ်းပြောရင် application လုံးတက်ဖို့ပြော application ဝယ်ရင်ဘာမှအတော့မကြဘူးအဲ့ဒါကြောင့်အတက်တံဘာကြောင့်မဖြစ်ဘူးလဲဆိုတော့ခုနဒီရတဲ့ပုံနဲ့ပြမှာဘာကြောင့်ခရိယံတက်တန်းကရှည်ပြီးတော့မှအသက်တာမှာပြောင်းလဲခြင်းမလို့မရဘူး။ကိုယ့်ရဲ့ဒီဇိုင်းယားကလူတစ်ယောက်ရဲ့စိတ်ကဒီဘက်ဘုရားအသက်တိုးခြင်းမှာလေလူရှင်ဆန်ကမရှိရင်မရ။ဒီလောက်နဲ့ပဲခြေနှက်ပါလေကျမကယ်တင်ခြင်းရဲ့ခြေနှက်ပါပြီဆိုပြီးနေတဲ့လူကဘယ်တော့မှဘုရားအသက်မတိုးဘူး။ဒါပေမဲ့သူကဒီလောက်နဲ့ခြေနှက်တယ်ဘုရားအတင်းလုံးလို့မရဘူး။အဲ့မဝင်ရင်တော့ဒီတက်တာဒီလိုဒီလိုရှိတာနေစိတ်ကြီးရပြီလားတို့ကမကြားတဲ့လူတွေဘာလို့ဝင်ရင်တော့မှမလဲ
တော့စိတ်ကလည်းအာကြီးတော့စိတ်ကဘာဖြစ်လဲကိုလှုပ်ချင်တာလေးရှောက်စင်းစားနေတယ်ဒီဝင်းဝင်းပြောတဲ့စကားကိုကြားမှာအကြောင်းလက်ကြောင့်စိတ်ကြီးဝင်းဝင်းပဲလေလက်ကြီးအသက်ရှင်ခြင်းအကြောင်းဖြစ်တယ်စိတ်ကြီးခန္ဓာပဲလက်ကြီးဖြစ်ခြင်းအဖြစ်ရယ်ဆိုတာရေးထားပြီးမယ်ဒီစိတ်ကဒီလူကဒီလိုလက်ရဒီလိုလက်တာတော့သိတာဗောစိတ်ကဝိညာဉ်ပဲကြတော့ဘယ်လိုသွားလဲအတွင်းထဲမှာကင်ပြီးတော့လဲလို့မရဟလာသူပြောတဲ့ဥစ္စာကလက်တွေ့ဘယ်လိုအသုံးပြုရမလဲဆိုသိဖို့မလိုဘူးလားစိတ်ဒီဝိညာဉ်ဘက်ကိုလှန်ခြင်းဆိုတာဘယ်လိုလဲစိတ်ဒီခန္ဓာဘက်ကိုလှန်ခြင်းဆိုတာဘယ်လိုစိတ်ကခန္ဓာကိုကြည့်ဒါကြောင့်ဝါဖြစ်ပြီးလောကဖြစ်ဒါကိုပြောတာမဟုတ်ဘူးဟလာအဲ့ဒီဥစ္စာဝဲမှာအသေးစိတ်ပြီးမှငါကဝိညာဉ်ဘက်လှည့်နေတာလားငါစိတ်ကိုသိရတယ်ชอบตัวนี้นะครับมาปิดว่าราคาก็ได้ดีขนาดนั้นคุณมาเสียชื่อเสียงเนี่ยไปยอมมันเสียเตียวจะมาหัวเซ็งซะเออมาสารังอ่ะมวยกันเนี่ยสกาสิที่ตัดขาชื่อที่มาว่าสารคันนาเซ็งวิ่ง3ไมล์สะลงแล้วมาอมีมาแล้วตัดเนี่ยอาจารย์มาแล้วตัดเนี่ยอารมณ์ตัดขาละဒီမှာကြည့်သူ့စကားနဲ့တန်ရှင်တော်ဝိညာဉ်တော်ပြန်ပြောင်းတက်ပြီးမဲ့စကားမတူဘူးသူ့စကားဘာလဲဆိုရင်အသက်နဲ့ပတ်သက်တဲ့တရားစစ်တရားမှန်ဖြစ်တဲ့ဘုရားပြောတဲ့အရာဒီလူတယောက်ဘုရားနဲ့မတွေ့သွားစေဘူးအရာအားလုံးမတွေ့ဘူးဆိုရင်အားလုံးဖြတ်သူ့ရဲ့ဝင်တွေ့မယ်ဆိုတဲ့အရာတွေအားလုံးပိတ်အမြင်မှကျမ်းနေဘူးအဲ့ဒါဆိုရင်ตุจ้างซาตั้วผัดเลยส่วนเนี่ยเนาะขันธ์5เนี่ยจ้างซาตั้วผัดกูผัดเองตัวสะลุ้มไม่เหมือนกระหอบเนี่ยบาเล็ดตาเนี่ยสกาขันธ์5ล่ะเอล่ะตัวอัตตเมียเอาสะลุ้มไม่เจ็ดจ้างซาอากงหยุดเลยหยุดเลยหยุดตาแล้วเลยตู้เมละชินสะกะลุ้มน่ะเตะไปแล้วจ้างเจ็ดนัมเบอร์บล็อกจ้างซาอาเนี่ยมาบล็อกสามเณรน่ะเราตะชูปี้ยินตีมาลาไล่ลาไล่ประมาณจ้างซาสามเณรนัมเบอร์บล็อกตัวดีตะไบลงตีเลยမသိဘူးလားဒီကျန်းစာသူဖတ်တော့ဒီလိုအသက်မရဘူးရပြီသူ့ကိုဘယ်ထဲပို့လဲလို့သူ့အုံနောက်ထဲမှာပို့တယ်သိတော့ဟာကွာကျင်းနာဒီကောင်တော့ okay ကြီးရဲ့ဒီတော့ okay ပါဘူးနောက်သူဆက်ဖတ်တယ်ဒီဆက်ဖတ်ဆက်ဖတ်ဆက်ဖတ်တယ်သူ့ရဲ့ဘာလုပ်လဲသူ့အုံနောက်ထဲမှာများများအတိတ်ကြီးသူ့အောင်လုပ်ပြီးတော့သူကကျန်းစာတဲ့စကားလုံးတွေများများပြီးတော့သူကျန်းစာပြီးတော့ငါတမန်တရားနဲ့ကောင်းကောင်းပြီးသွားပြီလို့ထင်တယ်သမာဓိရဆိုတာပုတ်ဘူးသူသိတယ်သမာဓိရဆိုတာဒီထဲမှာရိုက်တဲ့စကလုံးစာတန်ကလက်မထားဘူးလားလက်ထားတော့ကျွန်တော်လည်းအလက်ခါရတယ်သမာဓိရကိုသိရင်သမာဓိရစီလွတ်ချင်းခွင့်ပေးမယ်အာဆရာလေးလားတင်တော့သူများတွေအရင်တော့ကျွန်တော်ရဲ့ brother အကြီးစားတွေပေါ့နော်ခရိယန်အကြီးစားတွေကကျွန်တော်ကတင်ချင်းမြတ်နေတယ်ရစီဖို့အတွက်ပြောတဲ့သူကဆရာလေးခေါ်လာတယ်ဟာရှေ့ကတခြားလူကသူတို့တဲတော်ချောင်းလည်းမသိဝိပုကျေးဆရာလည်းမသိဟာမှာတော်တော်သိတယ်မစိုးဘုရားကတော့တမန်တရားဖွင့်ပြတာတမန်တရားသိလွတ်ချင်းဖွင့်ပြမယ်ငါတို့သိကြတာဘာမှလည်းလွတ်ချင်းဖွင့်မရဘူးစဉ်းစားတယ်တမန်တရားကိုသိရင်တမန်တရားသည်လွတ်ချင်းဖွင့်ပေးမယ်လို့ပြောတယ်သူများတွေချင်းလည်းငါအများကြီးပိုသိတာဘာမှလည်းမပြောင်းလဲမဖြစ်ပါဒါဆိုရင်တော့ဘာကြောင့်မဖြစ်ဘူးလဲမသိဘူးတည့်ရကြတော့မှငါဒီသမာတရားဖြစ်ဤဟာအဲ့ငါဖတ်ပြီးရက်ငါကသမာတရားဖြစ်ဤဆိုတော့ယေရှုကသမာတရားဖြစ်တယ်ပြောတာငါဒီသမာတရားထားခဲ့တယ်ဆိုပြီးဒီကျမ်းစာကိုပြောတာမှမဟုတ်ဘူးငါဒီသမာတရားဖြစ်ဤဆိုတာသူ့ကိုယ်သူပုံကွာပြောတာငါကသမာတရားဖြစ်တာငါကကျမ်းစာသမာတရားဖြစ်နေတာစာဦးကြီးကိုသမာတရားဆိုပြီးတော့နောက်ဆိုကလဲထားတော့ငါပုံကမမြင်တော့မမြင်တော့အသက်ကိုမတို့ထင်ဘူးစလုံးတော့ရမဟုတ်လားဒီထဲမှာရှိတဲ့ဆိုလိုရင်းတွေကိုလည်းဆရာတွေဖွင့်ပြစေကျွန်တော်မသိရဘူးသိရတော့လည်းပဲကျွန်တော်လွတ်ချင်းအခွင့်လုပ်နိုင်တာဟာအဲ့တော့မှနေတခုကြီးငါဒီလမ်းခီးဖြစ်ဤဆိုတော့ရင်းတော့ပြည့်တဲ့လမ်းခီးကသူတည်ပြီးသွားလို့နေရနေမှာလွတ်ပြီးတော့မှကောင်းကင်ကိုတွားရတဲ့လမ်းတစ်ခုပွင့်သွားတယ်လို့သူ့ရဲ့လုံရက်အဖြစ်နဲ့ကျွန်တော်မြင်ဒီချက်ချက်ပြန်စဉ်းစားတော့မှငါဒီလမ်းခီးဖြစ်ဤငါ့ကိုအမိမပြုတော့သူဒီအပေကြီးများခပြီးတော်ခံပြီးတော့
止まったもんやから、ちょっと安心して。今、ビートくんね。なってら、とや、ロジャーピッ。ดูได้ล่ะไม่ดูหรอกดูลุ้ยแหละมันมาเลยมองล่ะลุ้ยไปแค่แต่ผิดแค่เลยมันเนี่ยถ้าไม่ไอ้ลุ้ยแจกกมี้หนอสีตัวลูกยะเลยสุดาก็อควยอลันมาพี่ตะแกกมี้หนอสียောက်ว่ะล่ะนี่ยောက်กว่ากมี้หนอสียောက်ผู้จะไอ้ต้าหนอเนี่ยตีชวนเจมาเลยกมี้หนอสียောက်พอสุดต้าหนออแท้แท้มากมี้หนอสีเลยอะตุตะแบบหนอดิกมี้หนอพี่อ่ะหนอเจนน่ะพี่นี่ด่าเนี่ยทะเลาะนี่อ่ะง่าโหตีเนาะกมี้เราไปมาแล้วนี่เมียดีแล้วเองกรีล่ะแอนดรูจินเนาะเมียเราตัวไอ้สระอ่ะง่าเนี่ยทะเลาะนี่พี่เรามานี่กมี้เราတွေ့เจอแล้วไปแล้วนี่กมี้เราไม่มีนี่เดมากมี้เราရှိတယ်ဆိုတော့ဝင်းနေစရာတော့ပြင်လာပါလေအတူအပြင်းအကြီးရှိတယ်အတွင်းเนี่ยกมี้เราပြင်လာဒီနေရောတော့ตัวအတူဝင်းနေရဲ့မျက်စိပိုင်းဆိုင်တပည့်တော်ဒီမှာမင်းအခုကြာမှာအဲ့ဒီအရာလေးဒီမှာပြောရင်အတွင်းထဲမှာရှိတဲ့ life နဲ့တရားပြောနေတဲ့အသက်ရှင်နေစကလုံးကိုဖြစ်ပြီးနိုင်တယ်အဲ့ဒီမှာဆရာတော်ကပြောတယ်ဒီလိုဒီလိုအားလုံးဒီတို့ထူတော်လည်းမလဲတကူထွက်တာသိတယ်မဟုတ်လားမပြောဘူးလားဘယ်လိုလဲဘုရားဒုက္ခပေးပြပြတယ်လူတွေတို့အများကြီးချိန်ချိန်တိုးနေတာသူ့ဘသူထိတယ်လာကလာမင်းကဘယ်လိုသိမလဲဟုတ်တယ်မလားကိုယ်တော့လူတွေတော့အများကြီးကြည့်တယ်ကိုတို့ကြည့်အဲဖေးကြဖေးကြမေးကြကိုရနာမရှိတဲ့ချင်းလိုတကူထွက်တယ်အဲ့လိုထိတာဒါပေမဲ့တကူရပါတယ်အကသူတို့ကနာဆဲတဲ့အမျိုးသမီးတယောက်ရရဟုတ်တော့သူကြည့်တဲ့လူတွေအားလုံးတကူရသွားလားမရဘူးအဲ့ဒီမှာပုံဥပမာဒီသွေးသူအနာဆဲတဲ့အမျိုးသမီးကသူကဘေးမြောင်း touch လိုက်တယ်အတွေး inner most ကလိုက်ကို touch လိုက်တော့အတွေးနဲ့ life က flow ပြီးတော့သူတွေကယောဂပျောက်တဲ့နယ်လူရထကြအောက်ထကမဲ့အောက်အပြေဟာပဲထကြရလားမရပါဘူးဆိုသူတို့မှလည်း fake လို့ရှိတယ်ဒီမျိုးသမီးကြတော့ဒီဖျားတဲ့က touch ပြီးရနာအကျော်ကပြောက်နေလို့ဆိုတာသူ့ရဲ့ယုံကြည်ခြင်းချက်သူကအဲ့ဒီရဲ့ life ဆွဲယူလိုက်တာဆွဲယူလိုက်တော့ဖျားကတိငါရကဘူးထွက်ဟိုလူတွေထိတာပြောနေတာမဟုတ်အဲ့တော့မှတကယ်ရတဲ့သူကလည်းတက်တည်ရှိတော့ကျမပါဆိုပြီးတော့တောင်းမှာဟုတ်လားအဲ့နဲ့ဒီစီကသူ့ကိုနော်သူ့တွေကထွက်သွားတယ်သူစီကဟိုတက်ဟိုရသွားတယ်လူတွေတက်တယ်မဖြစ်ဘူးလားဖျားလဲတိတယ်ဟိုလူလဲတိတယ်ဒါပေမဲ့ကြံတဲ့လူတွေကထပ်စားသူတို့ခံစားရလားဘာမှပြောင်းလဲခြင်းတက်တယ်ခံစားရသူလဲထိတာပဲဒီမျိုးသမီးလဲတို့ထိတာဟိုမျိုးသမီးကနော်ဘဝပဲထိတာဟိုတိုးတဲ့လူတွေကမေးပြီးကိုလုံးနေပါရောတိုက်မိရင်တိုက်မိပါကိုယ်တော်ထီးသေးတာဟိုကဘဝပဲထီးတာဘဝပဲထီးတဲ့လူကအတွင်းထဲက live ရအကူလုံးနဲ့တခါလဲတိုးတိုက်နေတယ်လို့ဘာမှမရအဲ့ကျွန်တော်ခရီးရတက်တာလို့တိုးတိုက်ပြီးတော့ဘာမှမရသွားတဲ့သူဖြစ်စီ live ပဲနည်းနည်းပဲရအဲ့ fake နဲ့ touch ကိုအဲ့ဒီ desire လည်းရှိဖို့လိုတာဘီပီအားနဲ့လာငါတွေ့ရင်ငါလေးပျောက်တယ်လို့ဆိုကျင့်ကြည့်ချင်းရှိနောက်အထဲမှာရှိတဲ့စာကကိုတော်လုံးပြီးအကုန်ပြောက်တယ်ဆိုတာကျင့်ကြည့်ချင်းရှိမရှိရင်ဒီရာမပြေဘူးဘူးအောင်ဒီ flow ကဘာဒီ life flow ရှိမှာ certification process ကဘာလဲသူကဖတ်တာပဲဖြစ်ဒီကြားတာပဲဖြစ်ဒီမှာကြည့်ကိုစဉ်းစားခြင်းကစဉ်းစားဒီလူလည်းတရားနားမထောင်ဘူးလားနားထောင်ပြီးစိတ်ကဘယ်မှာလဲနေလဲကိုယ်တွေ့တော့လည်းမင်းညာချင်းနဲ့ပြောမုန်းလာဒါမှမဟုတ်လို့ရှိရင် तू ကသူ့ခန္ဓာကိုယ်ရဲ့စားခြင်းနဲ့အရာစဉ်းစားနေ तू ကဒါဒီချင်းတော့ဆိုတော့ဘာဘီကူတော့စားလိုက်ရဘလို့ကောင်းဘယ်ကလဲစားဆရာလည်းမပြီးသေးဘူးဒီမှာပြီးပါဒီဘက်ကိုလဲမစဉ်းစားနဲ့ဒီဘက်ကိုလဲလာဟလာဒီဘက်ကိုလဲထားရင်ဒါပေမဲ့ဒီစကားစစ်တရားလေးဘယ်ချိန်မှပြုတ်သွားလဲဆိုရင်သူ့ရဲ့စိတ်ကငါဖြစ်ချင်တာလည်းမဖြစ်ဘူးငါမဖြစ်ချင်တာဘုရားပြောတယ်ငါ yes လုပ်တယ်သူဆုံးဖြတ်လိုက်ရင်ဘုရားလက်ထဲအလိုက်တာနဲ့ဒီစကားစစ်ပြန်ဘုရားကဖြုတ်ဘူးဖြုတ်ဘူးပြီးတော့ဘာပြန်တတ်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်စကားစစ်လာတာတန်ရှင်းသောဝိညာဉ်တော်စကားစစ်ကလည်းအဲ့ဒီရှုပ်ထွေးစီမဲ့စကားလုံးကိုလာပြောရင်သူကလက်မခံဘူးဘုရားစကားနဲ့ညက်လာပြီးတော့မှအလူလူရောထဲမဲ့
เอกอมันเตยมีมโหดุลาเยตาชินองวิญญาณเสนาก็บาลุเอกอมันเตยมีเผ็ดเวในนองตัวนั้นมโหกะอิญแจนเนี่ยเปล่าเนี่ยเสียก็တော့ตู้เยอตวินขันษาเจ็ดแล้วปายในมามั้ยพญาเยสุรุเยแล้วปามั้ยเออกูอ่ะหน้าถามออกไปเฉยมาตาชินองวิญญาณกูคือရှင်းတချမ်းကမှတ်လဲနောက်တချမ်းကသူ့ feeling ဖြစ်တယ်အဲ့ဒါဆိုရှင်းတချမ်းကိုယူပြီးတော့ကျေးဇူးတင်ကိုတော့နောက်တချမ်းကနားအပြင်မှာခြံရဲဘာဖြစ်လဲကျွန်တော်အတွက်ဒီစောက်စရာမဟုတ်လားအာအလဲတစ်လုံးရှင်းတစ်လုံးနဲ့နောက်တစ်လုံးအလဲတစ်လုံးကသူ့အတူရှောက်ပြီးတော့ဟိုစကားပြောကောင်းအောင်ထဲတာရှင်းတစ်လုံးနဲ့နောက်တစ်လုံးကမှန်နေဆိုရင်ကျွန်တော်ရှင်းတစ်လုံးနဲ့နောက်တစ်လုံးကယူပြီးတော့ထဲလိုက်ပြန်တဲ့ဥစ္စာကအပြင်မှာခြံနေမဟုတ်လားအဲ့ဒါဆိုဘသူပဲဘာလာပြောပြောကျွန်တော်ပြက်စီးမလားဒီအစီတန်းစီတော့ဘုံကိုဥပ္ပစ္စေစီရပြည့်တယ်အဲ့တော့ဒီဆရာဘာလို့ပြောနေမှလဲမသိဘူးငါတိကလည်းလည်းမသိဘူးဒီဆရာပြောတာမှားတယ်ဒါမျိုးပြောရမှာဘယ်လိုပဲပြောပြောဒီဆရာတွေတမားတွေဘုံမမီကိုတက်တည်ကမနာထောင်နေလားဒီမှာမင်းနေလည်းမင်းကအပေါ်မှာဘုရားတရားလည်းဒီမှာချိန်ထားပြီးဘုရားကလူနဲ့စကားပြောဒီမှာကြည့်ခြေပိုင်းကဘုရားကတော့ခြေပိုင်းသူ့သုံးနေတာတော့ငါနာမည်ပဲနောက်ပါရသူပေါ်ပြနေတာသူ့ရဲ့ glory မဟုတ်လားအဲ့ဒါဆိုရင်ဒီလူဒီ set glory ကိုအသုံးပြုပြီးတော့မှလူတွေကိုပေါ်ပြနေတယ်အဲ့ဒါဆိုသူဟောတဲ့တရားကိုကြည့်ပြီးနားထောင်မှုမလိုဘူးလားသူထဲမှာရောပြူးခြင်းတွေရှိတယ်အဲ့တော့အယုံကြည်နေစရာတွေတော့နားမထောင်နဲ့အကုန်လုံးရောပင်လာမယ်ဆိုပြီးတော့လိုမလားမလိုပါဘူးရောပြူးနေစရာတွေဒါအားလုံး maturity မဖြစ်ရင်အဲ့လိုလူမျိုးတော့အတင်းတော်မှာဖွင့်နေရတော့ဟုတ်တယ်နော်ဘာဖြစ်လို့လဲဆိုရင်ကိုကနားထောင်ကြည့်လိုက်လို့ရှိနေကိုဒီနားတွေသိစီရှင်နေဆိုရင်သူ့ကိုဝေဖန်ဖို့ခက်တာမဟုတ်ပြောသွားတဲ့စကားလုံးမှာဘယ်အရာဒီ self glory ကိုပြောတယ်ဘယ်အရာဒီကိုတော့နာမတော်ကိုတုံးပြီးတော့သူညွန်ပြလိုက်တာကြတော့ဘယ်ဟုတ်ကညွန်ပြမဟုတ်လားအဲ့တော့ခွဲပြရရင်ကိုယ်တော့နာမတော့လေဒီစကရစ်ချာကတော့မှန်တယ်ဒါပေမဲ့ तू ကဖိုးပြတာကဘုရားဖိုးပြခြင်းနဲ့ဒါရိုက်ရှင်မဟုတ်ပဲနဲ့ဖိုးပဲ तू ထိုးပြခြင်းနဲ့ဒါရိုက်ရှင်ပဲထိုးပြပြီးအ내ဖွင့်ပြရင်မမှန်ဘူးလေဟုတ်တယ်မလားမမှန်ဘူးဆိုရင်ဒီ leading brother sister တွေဒီတမန်တရားကိုပိုင်းခြားနားလည်နိုင်တယ်အလင်းရပြီးသားဒီဖြစ်ရဖြစ်ရင်အဲ့ဒီအရာတွေကိုတည်တည်ချာချာဖွင့်ပြပြပြနဲ့ပြည့်ရအတူတူ fellowship ရှင်းပြရအာမဒီထဲမှာလာပြီးတော့ကိုယ်ကိုယ်စီအောင်လုပ်ပြနေရ Unity ဖြစ်ဖို့ဆိုရင်တရားရဲ့ဝိညာဉ်နဲ့တူနေမှာအဲ့တော့ဝိညာဉ်နဲ့လည်းလူအလုံးဝိညာဉ်ကတူနိုင်မလားမတူနိုင်ဘူးတချို့ကတအားအစာငတ်တယ်ဒါပေမဲ့သူကမှငယ်သေးတော့ပိုင်းခြားခွဲပြားနိုင်တဲ့ဉာဏ်ပညာမရဘူးမရသေးတဲ့အချိန်မှာမှားနိုင်အဲ့ဒါဆိုရင်ပြုစုပြုတော်နဲ့ပေးဖို့တရားထားတဲ့လူတွေမှာတာဝန်ရှိမောင်းလို့ဒီကစာရင်ကတော့ဘယ်မှာပဲပြောပြောဘာလို့တမန်တရားနဲ့ပြည့်တဲ့နေရာမှာလို့ပြည့်ပတ်ဝန်းကျင်အောင်ချောင်းမြောင်းလို့ရှိတာပဲမဟုတ်လားအဲ့ဒါကိုကသတိထားနေလို့ကြည်တတ်ဖို့လိုအဲ့တော့ဒီနေ့က knowledge အဖြစ်နဲ့ပေါ်စားမှုကိုဖြစ်ရင်သူထဲမှာသိခြင်းတရားဖြစ် Bible ဖတ်ပြီးတော့လမ်းလွဲနေတဲ့လူအများကြီးရှိနေတာသူထင်တဲ့ဥစ္စာနဲ့သူယုံထားတာနဲ့အတိုင်းသူကယုံတာဘုရားဖွင့်ပြတာကိုယုံလာမဟုတ်သူ့အမြင်သူ့အထင်ကိုပြန်ယုံပြီးတော့မလွတ်တော့ဘူးလူလာပြောပြောငါတာငါအမှန်အဲ့ဒါဆိုသူကမကြောက်လဲလို့မြင်ရတယ်တခြားကြံဖတ်ပြီးတော့မလွဲနေတာမဟုတ်အဲ့ဒီတမာပြဖတ်ပြီးတော့ပြည့်စုံတာပြည့်ရှိတယ်တော့အစားလမ်းကနေရာတိုင်းမှာအမျိုးမျိုးလို့လို့ရတခါလေဒီပြည့်အစားယူပြီးတော့မှကိုကကိုလူချင်းနဲ့အနေအထိတ်ပဲနဲ့ယူပြီးတော့အသက်ရှင်ပြီးတော့မှားတဲ့အချိန်ကြတော့မှအဘရားလည်းနှုတ်ပတ်တော်တိုင်းလုပ်ရမမှန်ဘူးလို့တောပြီးတော့ကိုကထင်တယ်တကယ်တော့ကိုအလက်ဖွင့်လာမှမမှန်ဘူးကိုယူစားချက်ကမမှန်ဘူးညာဒီကျတော့ဒီဘက်အပိုင်းထဲမှာလေကိုကဒီမားလေးမှာလေစာရဝင်လာတဲ့ဆရာအကြောင်းကိုဘာသူရဲ့စိတ်ဘူးစိတ်ဓာတ်ထဲမှာကိုကထင်တာ vision အခုရောက်လာအဲ့ဒီ vision ရောက်လာတာကဒီကနေမှလာတဲ့ပြီးတော့မှသူ့ကိုနားလည်သွားစေတဲ့ vision မဟုတ်ပဲနဲ့ตัวนี้มาไซคูไซดันอัพขึ้นมาได้เฉยๆตัวอะยังเอ็กซ์พีเรียนส์ตะคาชีรู้တော့ဟုတ်တယ်လို့ထင်တော့စာတန်းကဒီကြားထဲကဖြတ်ဝင်လာဖြတ်ဝင်လာပြီးတော့မှဘုရားအရာဆောင်ပြီးတော့မှအဲ့ဒါဘုရားပြလိုက်တဲ့ဒီရှင်လေးဆိုတော့သူ့ကိုဂျုံသွားစီလိုက်
ယုံသွားစေလိုက်တော့ဗီရှင်ကစပီရစ်ထဲကထွက်လာတဲ့ဗီရှင်မဟုတ်ပဲဒီစိုးလေးကလည်းဖြစ်တဲ့ဗီရှင်ကိုစပီရစ်ကလာတယ်လို့ထင်ပြီးတော့မှ application လုပ်လိုက်တော့သူကလွဲသွားတယ်နေရာတိုင်းမှာမားနေစရာအကူအတိုင်းမှာနေရာရှိအဲ့ဒါတွေကဆရာကြီးကိုယ်တိုင်ဒီထဲမှာဝင်လာနေစရာလမ်းကြောင်းရှိတယ်ဆိုတော့သူတို့ကိုယ်ထွက်ရမှာအဲ့ဒီမှာဒီနေရာကြီးလာနေတယ်คริปโตကကိုယ်ကိုပြေးလိုက်တဲ့ revelation ကိုမှန်တယ်အလေးဖွင့်ပြတာမှန်တယ်မှန်ပြီးတော့မှကိုယ့်ရဲ့စိတ်နဲ့ခန္ဓာကိုယ်ဖြတ်စည်းသွားတယ်ဖြတ်ပြီးတော့မှစီးထွက်သွားတဲ့အချိန်ဒီမှာမတန်ရှင်းကရောပြုံးမသွားနိုင်ဘူးလားကိုယ့်ရဲ့စိတ်ကူးစိတ်တန်းကိုဘုရားပြောနေတဲ့အရာနဲ့တခါရောထည့်လိုက်ပြီးတော့ဒီခန္ဓာကိုယ်နဲ့ရောက်မသွားဘူးလားအဲ့တော့သူ့နှုတ်ကလည်းသူပြောမဲ့အချိန်ကြလို့ရှိရင်သူ့အုံနောက်ထဲကခုနတွေးထားတဲ့အတွေးနဲ့ตัวนี้มาตู้เนี่ยทับပြီးတော့3နဲ့စကလုံးနေနဲ့ทับပြီးတော့ပျော်ရောပျော်တော့ဒီထွက်လာတဲ့အပြင်မှာနားထောင်နေတဲ့လူကဒီမှာရှိတဲ့ revelation ကတော့ဟုတ်တာပါတယ်လို့ဒီနဲ့ဒီနဲ့တည်းကမဟုတ်တာလဲပါမလာဘူးလားပါလာတော့အဲ့နှုတ်ဘက်ကညင်ညူးတော့အဲ့တော့ revelation မှန်ပြီးတော့တဲ့အဲ့ဒီ spirit ကပေါ်ပြလို့ဘုရားပြောတဲ့ revelation မှန်တာတောင်မှစိတ်နဲ့ခန္ဓာကိုယ်ကိုဖျက်ဆီးထွက်သွားပြီးင်းနဲ့အဲ့ဒီတုတ်ပတ်တော်ကြီးဒီ file ဆိုတော့ညင်ညူးသွားစီလာနေတယ်အဲ့ဒါဆိုရင်ဒီမှာ open channel ကောင်းကောင်းဖွင့်ပေးတတ်ဖို့မလိုဘူးလားဒီနေရာမှာ key တခုရှိတယ်ဖြတ်တဲ့အချိန်မှာအဲ့တော့ကျွန်တော်ကဘယ်လူတွေဘာလုပ်နေဘယ်လူတွေဘလောက်လာနေဘယ်လူတွေတစင်းစားနေတာဒါလည်းကျွန်တော်တွေးဖို့လိုလားဒီဘလောက်လာလေဒီဘလောက်ပြီးသွားတယ်ဒီဘလောက်မပြီးသွားဘူးလေဒီဘလောက်ရှိတယ်လေဟလာဒီဘလောက်မချူရတီရှိတယ်ဒါတွေတော့ပြီးတော့ရှေ့ပါပြဲပြီးအဲ့ဒါတွေကိုခေါင်းထဲမှာစဉ်းစားမှုတွေအဲ့ဒါစဉ်းစားတာနဲ့အဲ့ဒီမိုင်းကဘဘိုးကတော့ဒီတစ်ခုလိုနေတာသူနဲ့မင်းရစကားပြောဒါရှိတယ်ဆိုတော့ငါဒါလေးကိုထည့်ပြောလိုက်လို့ဆိုသူကဘာထည့်ပြောမလဲသူမြင်တဲ့အရာထည့်တော့အဲ့တော့ထည့်လိုက်တာနဲ့ဒီလူကဘာတော့ဘူးယော့အဲ့တော့ပြောရင်ဘုပြောမဲ့စကားကအားလုံးအတွက်ဒီဖြတ်ပြီးတော့မှလေးကြည်စက်တစ်ခုကဒါပဲဒီထိတ်ရောထိုင်းသူကွဲထွက်သွားတဲ့အချိန်မှာတရားသခင်ပြီးမဲ့စကားလုံးကတုတ်တူရောက်သွားလို့ကိုကအဲ့ဒီအရာကိုသွားပြီးထိန်းချုံဒီနေရာမှာထိန်းချုံဒီအဲ့တော့သူသူကပဲစဉ်းစားပြီးသူကပဲနေနေပြီးတော့မှဒီအတိုင်းမဲ့အမြင်နဲ့ဒီမှာစီးထွက်ဖို့ပဲပြောနေရင်ဒီရည်ရည်ရင်းချင်းကမပါလာဘူးအဲ့တော့သူတို့ရေးတဲ့စာတစ်ခုဖတ်လိုက်ကြမယ်ကျွန်တော်ဒီပုံနဲ့ညီလိုက်တယ်ဟုတ်တယ်ဒီနေရာမှာတတိထားစာထဲရှိဖတ်ပြီးပုံမပါဘူးဒါပေမဲ့သူတို့ပါဆိုလို့လဲဆိုကျွန်တော်ကောင်းကောင်းတယ်ဘာလို့အဲ့ဒီအရာကိုပြောပြတယ်ဘာလို့ဒီမှာအားနည်းချက်ရှိတယ်လေဒီဆိုးမှာဟုတ်လားဒီဆိုးကို practice လုပ်ပြီးနိုင်တယ်အဲ့ဒီကဒါဆိုကျေလို့ပြီးနေတယ်ဆိုတော့အဲ့ဒီလိုမျိုးကတော့မတတ်စင်ပါလေဥပမာလိုလိုလာတဲ့ချိန်ဥပမာဒီလူကသူကောက်ချင်တဲ့အနေနဲ့ပဲကောက်ထားတယ်တချို့နားလဲထားတာဟမ်နောက်အုံနောက်ထဲမှာလည်းမရှိထားဘူးလားရှိထားတော့ तू ကသူမှန်ရောက်ထောက်ခံခြင်းနေလားမဟုတ်လားထောက်ခံခြင်းနေတယ်တချို့ revelation ရတယ်ဒီကလာလာပြီးတော့မှဒီမှာလာတော့ तू ကဒီကလာတော့တဝက်နဲ့ तू ကသူ့ကိုသူထောက်ခံခြင်းနေစကလုံးတွေနဲ့ရှောက်ပြီးဒီဘက်ပြောတော့အမှန်မရမလားမရတော့ပြန်အောင်အဲ့တော့ဒီလူကသူဒီဟာကို exercise လုပ်နေတယ်ဆိုတော့သူမြင်လားမမြင်ဘူးမမြင်မြင်ပဲလုပ်တယ်လူလည်းမမြင်လို့လုပ်သူကမှန်နေတယ်လို့ထင်တယ်အဲ့ဒီအရာကမှန်လားမမှန်လားဆိုပြီးသွားရေသူကနားနေတယ်ဘုရားနဲ့စကားပြောအဲ့ဖြစ်ခဲ့တဲ့အရာတွေဥစ္စာပြန်ပြန်ကျန်ဆက်စီးနေတာဆိုတော့အချက်ချင်းပြောစီပြန်စစ်တော့မိခိုးနေရကဒီအချိန်မှာပိုလူတယောက်ကိုလည်း intention လုပ်ပြီးတော့ပြောလိုက်တယ်လေအဲ့ဒါမှန်တယ်ဒီကောက်ကဲနင်ခံရအဲ့ဒါဆိုနောက်တစ်ခါပြောလို့ဒီလိုမျိုးမဖြစ်စေဘူး practice ပြန်မလုပ်ဘူးဟုတ်ကဲ့အဲ့ဒီ meeting တဆင်တော့လူတိုင်းချက်ချင်းမှာအဲ့တော့ CIA တွေကလည်းအဲ့လိုမြင်သွားတော့မှဘုရားနဲ့နေပြီးတော့စစ်စင်းကြီးဝင်လိုက်တော့မှသူဒီနေရာရဲ့ intention ကိုချုပ်ခဲ့တယ်ဆိုတာသိလို့
ဒီနေရာမှာသူစရေးတဲ့အချိန်မှာဒီ drug revolution ရပြီးတော့လုတာတောင်မှတရားရှိတာမှာဒါရအဲ့ဒါအရေးကြီးတယ်တကယ်လားဆိုတကူကဒီမှာရှိတယ်နော်ဒီလက်ဖြတ်သွားတယ်တကူကရုပ်ဆုံးပြီညာတော့ practice ဆုံးတာလည်းအများကြီးရေးကြီးတယ်ပြီးနေတာတကူလည်းလည်းမရဒီလိုဘာဆုံးဖြတ်ရမလဲဆိုသူ့ဘိုင်းကဒီဘက်ကိုရုပ်Yes, I need your divine life to grow, no? ဖျားအသက်ကြီးသွားခြင်းကျွန်တော်လိုချင်တယ်ဒါသူ့ရဲ့ဆန္ဒနဲ့သူ့ရဲ့အတွင်းထဲကနေမှဖျားဘက်ကိုလှည့်ပြီးစကားပြောမှပြီးရတော့ပြည့်တာတကယ်ပဲငါရဲ့တဘာဝအသက်ကိုငါခရိယံဖြစ်ရင်ငါမလိုချင်ဘူးအဲ့အသက်မျိုးနဲ့မလိုချင်ဘူးအသက်တာထဲမှာအဲ့ဒီအရာတွေကထွက်တဲ့အရာမလိုချင်ဘူးဘလို့ကောင်းပါလေသူများပြောပြောကျွန်တော်မလိုချင်ဘူးတဘာဝအသက်သေးကသူများမြတ်ပြောနေတဲ့အာမျိုးလဲကျွန်တော်မလို့ရှင်ကျွန်တော်ဘုရားသခင်ရဲ့ဘုရားရဲ့ဖြစ်ရင်ဘုရားရဲ့အသက်ကြီးထွားခြင်းပဲကျွန်တော်အခုလက်ရှိခရိယံအသက်တာမှာကျွန်တော်လိုချင်တယ်ဘုရားရှင်ကိုလိုလုပ်ပေးမယ်ဆိုရင်ဖြစ်ကျွန်တော်ကိုလိုရည်ရွယ်ချက်အတိုင်းနဲ့ကျွန်တော်အသက်ရှင်ချင်ကျွန်တော်ခွန်အားနဲ့လည်းကျွန်တော်မလုပ်ဘူးကျွန်တော်မပြောင်းလဲကျွန်တော်ကိုယ့်ကိုယ်ကိုယ်လည်းမပြောင်းလဲသူများလည်းမပြောင်းလဲဟုတ်လားငါကထိတ်ချုပ်ထားလို့ဒီတယောက်ကဒီလိုဖြစ်နေတာငါယောက်ျားကိုငါဒီလောက်တော့ကျိုးမကန်ကြရင်သူပျက်စီးမှာလို့ထင်ငါရှော့ပေးထားလို့ငါယောက်ျားပျက်စီးသွားတာလို့ထင်မှန်နိုင်လားဟုတ်ကူကူလည်းမနိုင်ယောက်ျားကိုထိတ်ချုပ်လို့ကောင်းတယ်မကောင်းရင်လည်းယောက်ျားနေထိချုပ်ရင်ပုတ်ပြဟန်ကြီးဆိုပြီးသူလုပ်ချင်တယ်။ဖျားလာတော့ပုတ်ပြဟန်ကြီးဆိုဘဲကင်းနေတာပေါ့။အဲဒီကတော့နေချင်တယ်။ဟဲ့လား။တကယ်လို့ရင်မိမပြိမာအတူချင်လာလိုက်တော့ပြီးကြည့်နေတာ။ပြီးပြီးကြည့်မနေနဲ့ပြီးပြီးတော့မှဟိုမှာရိပ်ရွဲနေပြီနေယောက်ျား။ဟုတ်လား။သူတိုင်းလို့ဟုတ်လား။မဟုတ်ဘူး။အဲဒီတော့ငါထိမှပြိမယ်ဆိုရင်ငါဆိုတဲ့ philosophy ကိုဖြုတ်ပါဘုရားမလုပ်ပေးတာဘယ်သူမှမရဘူးဟိုငါလုပ်နိုင်ငါလုပ်နိုင်လေဆိုတာမလုပ်နိုင်မှတိဖို့အတွက်ပြဿနာနေရှိတာချက်ပြီကျမရော့လို့ကျမတင်းတင်းကန်ကြီးလို့မဖြစ်ဘူးလေတင်းတင်းကန်ကြီးစောစောစီစီကြီးတဲ့ဆိုတော့ပျော့ပျော့ကန်တော့ဒီလောက်အဲ့တော့ပျော့ပျော့ပဲကန်ကန်စောစောပဲကန်ကန်ရမလားရပါဒီအခါတည်းဘုရားလည်းဒီမှာရှိရင်ဒီဝိမခံလို့အဲ့ဒါနဲ့တိဝင်နေလည်းအချိန်မှာချတယ်အဲ့တော့သူမားတယ်သူမားတယ်ဆိုပြီးငါမားပါလေဆိုတဲ့အရာကိုမွေခံနေရင်ပြောင်းလဲမလားဒီမှာကြည့်ဒီမှာတားထားတာတစ်ခုရှိတယ်သူကဒီလိုပြောတော့ကျွန်တော်မခံနိုင်လို့ပြောတယ်လေကိုတော်ကကိုစဉ်းစားကြည့်သူကပြောနေတဲ့ဥစ္စာကကျွန်တော်ကဒါလည်းမလုပ်ဘဲနဲ့ဒီလိုမျိုးဆွဆွဲနေတော့ကျွန်တော်တို့ကလည်းဘာဖြစ်လဲ။ဟဲ့ပြောတာလည်းမပြောတာလည်းမင်းနေတာ။မင်းကတော့ထွက်တယ်မဟုတ်လား။ဒါကိုမေးလိုက်။အေးဒါဆိုမင်းကြည့်မင်းမသိခံခြင်းရှိဘူးဆိုတော့ပြောတာဟုတ်တယ်။ तू ဒီလိုငါပြောတော့မင်းမသိခံခြင်းရှိဘူးဆိုတော့ပြောနေတာ။ကိုတော့ तू ကတည်း तू ဒီလိုလေးဘာလဲငါပြောတယ်မင်းမသိခံခြင်းမရှိတော့ငါပြောတာမင်းမကြားသေးဘူးလား။ဒါပဲ။ဟုတ်တယ်နော်။ဟုတ်တယ်လို့ကျွန်တော်သိခံခြင်းမရှိဘူး။ကိုဖြစ်ရှိခြင်းရှိကျွန်တော်လည်းမတော်တာရှိတယ်မောဟရှိမာမာရှိဒီလောက်နဲ့ပြန်မလုပ်နိုင်ဘူးဖြာစီပြန်ဖြစ်တယ်ဒါမျိုးကိုကျွန်တော်ရှိတယ်ကျွန်တော်လည်းဒီလိုရှိတယ်အဲ့ဒီအချိန်ကြမှာဘုရားကလုပ်အာမင်ဘုရားကိုပတ်သက်တာလို့ဘုရားကတကိုးကြည့်တယ်ဒီကိုကျွန်တော်ပြောတာ sorry ကျွန်တော်မှားတယ်ဟုတ်တယ်ဒီကံကြီးကြီးရှိတာဒီကံကြီးမရှိတာဒီကံကြီးလည်းဘလို့ချင်းအဲ့တော့တော့မရှိတာတော့ဝင်ပြောင်းမလားမပြောင်းအဲ့ဒါပဲနောက်တစ်ခါလာအောင်မှာဒီတရားကပြောင်းတော့မောင်ဖြူပြောင်းတော့မောင်မေးရမောင်မေးကဒီ difference story ပြဿနာပြင်ပြန်ချင်းပြန်နေတာကိုလိုလည်းတည်ရတာကျွန်တော်ကသူတို့အမင်းနဲ့ခွင့်လို့နေရတာဟမ်ခွင့်နဲ့ခွင့်လို့နေခွင့်လို့တယ်ဆိုပါပြီအဲနာဒီမှာဒီမှာအဲနာဒဲနာကခွင့်လို့ရတယ်။ဘာဖြစ်လို့သူကျန်းသာဖတ်တယ်လဲ။မင်းခွင့်လို့ရမှာကြိုက်ဘူးဆိုတော့ခွင့်လို့ရမယ်ဆိုတော့ခွင့်လို့နေရ
对，昆仑钱还冇，冇啦，对不对？昆仑钱都比较那个，他那块钱都比较，有的嘛是奥义一种，啊那，你如果俺爹抽一根烟，你如果嘛别人家来，俺那没有块钱比较那么好，好别人都没有标准的利用嘛，这些人家不好，很专来，那啦，拼那一点嘛，那多大方便啊！电脑嘛，高上无级的，你六百看那看那便宜的时候，侬讲说，要把那个各个股票收嘛，别别那点嘛，啊，所以侬讲，我阿拉先接东西阿拉理的，啊，等你接了，压不啦？压。接了那皮也皮的皮的，鸟路的路来哟，而且那都是大家他那包弄啊，一包啊包的都蛮硬的，你们没有都要皮皮皮的了。啊，没看来，没看来，扑来来扑来，你包罗阿婆吧，哎，阿龙平嘛，比我们平家了，哦，我罗第一手，哎，你那罗你那现在留个名嘞，啊那包罗啊，你那你留，都要批来了，你那那辈，哦，包那辈在着，哦，我也留吧，无名嘛，哎，啊，批那个罗，这些年留包过来了，成家了，哎，你那罗，那罗都到你可以养钱了，没你都到土地也是在留吧啦。那么多啊！这个是什么啊？这看来破了啦！把别人的书包拿阿牛包 first 拿走的呀！你路钱嘛，路路路骗的。不过我妈在你妈的钱上加个 TV 呢，对面我多么你啊，不不不你，不不不你那你来，你不敢骗了，不不不起床。exercise 嘛，冇用。把比如说，培养那股的表演，我话培养几啊？只有几比了嘛，培养有表啊，冇好。你啊，里边的朋友看到干啥啦？都我阿是认为嘞，你是认为嘛冇用？都老干的培养不了啦。对啦，喂，里边的朋友都完了的，阿公是认识的，阿里边的朋友，都话的老都老没几把啦，都老得体的嘞，得体的些嘞，人得体的来考你我，进啦。培养是嘛，爸妈在地出家门路，培养阿罗拿地，你在地拿来拿地去呀，懂啦？路内咱们地路，路内地要在地考了，培养是嘛，在地考不路啦。培养的，你慢的，伢恁也慢，咱们你啊慢的，但又努力路，妈的也努力了，慢的但又努力妈的，阿拉都妈的但又努力妈妈哦，妈哦，慢的但又努力。你也头脑不满足，你也 feeling 啊不满足，你 attitude 啊不满足，旁边那个人你表里那些嘛没打么包，好啦，都把嘛三那的那些面不表，你嘛那样么要不着，今那的那些面你不考，第一家的你妈的，表里的也慢呢，特别么表里的 action 啊慢啦，不满足，表里的其他的包啦慢啦，不满足。阿拉有股慢慢稳就对了，但是慢那股慢的一旦都变成慢了，慢那批评没，老那个都变了。那第六七年嘛，都慢了，六七六七嘛，越来越细节，都不对，你讲都不对，提少些还没批，那股提前啊，还没批完。旁边就是加爬山啥的，都不对，提少些啊，批不提个批，那批完了批。那慢的来表露天，都那看比如嘛，培养亚多阿美阿在打皮肤啊，阿低价皮，反正喏，还有阿里亚多阿巴来做培养问题。How I have to handle my sister， 都慢那慢了天，都阿天天嘛培养跟你表露天亚是路，阿打低价，都这路阿我们有深度深见你阿你皮打天，慢那慢了天。不得了，你家里有没钱呢？有没有钱呢？家里这个这个，不提上不提，这个偏的表演，多大头嘛？嗯，俺都表演，慢慢的嘛，也是慢。比如东北北京路，这样的东西，俺就慢慢的慢慢来。你看俺路线路线嘛，那得靠比较。你不表你那的，说说你那的，忙不得叫，忙不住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 啦！可能要了，你给嘛看，表没？好了，表了，表赢我，把别嘞。都啊，这种表嘞，说给你啊，都啊，没出了，就没戏了嘞。你那嘞，我 elder brother 表比了，努力考比这种表多，
ไอ้ maturity ไม่ผิดเลยสมิอ่ะ maturity ไม่ผิดป่าวเปียลูกพญาชิมาပြောเนี่ยมาดูเลยงงล่ะเออ practice ก็อาเยจีอ่ะมันเนี่ยมาเลยสุดาก็อธิกไม่รู้อะแล้วจังมันน่ะโหมันเนี่ยไอ้ตุ่มเปลี่ยนน่ะกูว่าพญาชิมามาเลยสุดาสเกลนี้ตะชุโตเนี่ยๆน้ํานี่ยันยันจริงๆเลยยันนี่ตามไปก็ไม่ได้ไม่ตามไม่ได้အဲ့ဆိုရင် I don't want my natural life ဆိုတာရှိကိုရှိရမယ်ငါဒီရဲ့သဘာဝအတည်းတည်းကောင်းတာလုံးဝမလုံခြုံဘူးဆိုတာရှိမှာဘုရားနဲ့ကိုကကို operate ဆိုတာသဘောတူအတူတူကလုံးဆောင်တယ်ဘုရားကလည်းကိုကိုဒီအသက်တာထဲမှာဒါမရှိစေခြင်းဒီသခင်ရဲ့ဩဇာလွန်မှုခြင်းနဲ့မလုံးစေခြင်းအဲ့တော့ဒီလူကသူ့လဲလိုချင်တယ်သူ့လဲလိုချင်တယ်သူက shopping သွားမယ်ဟိုအဖြစ်မယ်ဟုတ်လားပြီးတော့မှဘုရားကျောင်းလာမယ်သူနေမယ်နေပြီးတော့ရှင်သူကဇာတိပုဂ္ဂလိအတိုင်းပဲသူပျော်မွေ့နေမယ်လောကသားတွေလည်းပေါင်းဝေးပျော်မွေ့ခြင်းလုပ်နေမယ်ပြီးရင်သူကဘုရားကျောင်းလာမယ်ဘုရားနဲ့စကားပြောမယ်ပြီးရင်ပြောသူလောကလည်းပြန်ပြောအဲ့လိုသခင်တို့ဦးရဲ့ဇေခိုင်းတဲ့ဒီကြုံကိုဘုရားသခင်ကသူ့ရဲ့မိဘအဖြစ်ရွေးကောက်မလားအဲ့ဒီလူကိုမြောက်မှထားတယ်လို့ဘုရားကပြောတယ်ဟုတ်လားအဲ့တော့မြောက်မှထားတဲ့လူတွေအများကြီးမရှိဘူးလားကိုယ်လည်းပါတယ်နော်ညာကြီးอ่ะกูแลป่าไอ้เนี่ยตั้งสินจีนลุบไปโหไอ้ปี่ตะสามาบลูละถ่ามาแล้วဆိုရင်ဒီမြောက်มาได้ဆိုပြี่ตะสามาလေပြี่ตะสามาဘလူละถ่ามาလေဘုရားอ่ะပြี่ตะสามาကိုละถ่ไขน่ะလောอ่ะပြี่ตะสามาကိုอยู่လို့ไม่เอาเลยไม่อยู่เลยโปรเฟทကိုပြောเลยตั้วนี่ปี่ตะสามาตั้วอยู่ဆိုไอ้ปี่ตะสามาตั้วยวยเวียได้ล่ะกูฮะหั่นล่ะนารู้อ่ะปี่ตะสามาไอ้ปี่ตะสามาโตตันชิ้นเสียเจียนซีออกปี้ออกมาไอ้ปี่ตะสามานี่อภิวัญญาแก่ตัวละถัดเนี่ยพระองค์เนี่ยอาเมนอาเมนไอ้တော့พระเยมิตรกูขันษาได้เฉยจังนะตะตะตะเราซวยอยู่นี้แก่ดิอะยังน่ะดาမျိုးปี่ตะสาลุกขึ้นเลยสรเอามันจังยะตันชิ้นเสียเจียนนี่ทีนี้ลงอ่ะอยากจะพญาเนี่ยละถ่ายอ่ะเลยสรุปตะรู้ตะมีเนี่ยนี่ก็ไม่รู้ไม่อยากวุฒิญาณลงอ่ะไม่เห็นไม่อยากตะรู้ตะมีเนี่ยกูเห็นจริงแล้วมิ้นเลนี่ก็တော့ဟိုอ่ะဖြစ်တာဟိုမင်းကိုရိုးเนี่ยละถ่ายဟာကိုရိုးเนี่ยဘလို့ละถ่ายพญาแกนုံมาပဲยะเนาะอยากจะคริสต์โตเนี่ยละถ่ายผมไอ้จ๋าก็จริงอโพไม่ရှိอม่าไม่ရှိดิบ่รู้ล่ะละถ่ายเลยสรุปวุฒิญาณแม้มาเปี่ยวมีเลยนี่ကိုယ်တော်နဲ့အော်အသားကြီးတည်သွားတော့လေဒုတိယသားအဲ့ဒီမျိုးမျိုးနဲ့လက်ထက်တယ်လေအဲ့ဒီမျိုးမျိုးနဲ့လက်ထက်ပြီးဒီနောက်ဒုတိယသားတည်သွားပြီးခုနှစ်ယောက်မြောက်သားရောက်ပြီး resurrection ဖြစ်တော့ဒီဒီကဘယ်သူ့ရဲ့မညာလဲတဲ့ဥပမာဒီကိုမျိုးနဲ့ခုနှစ်ယောက်မှာ resurrection ဖြစ်တယ်မိန်းမလည်း resurrection ဖြစ်တော့တစ်ချိန်တော့ဘယ်သူ့မညာလဲတဲ့ဘာလို့လဲဆိုသူတို့ကလူရဲ့ physical dream နဲ့ပဲတွေ့တာမဟုတ်လားဝိညာဉ်ပိုင်းဖြစ်သွားလို့ရှိရင်ဒါမရှိတော့ဘူးလေအဲ့ဒါကိုမသိတဲ့အတွက်ကြောင့်သူကဒီမိန်းကိုမေးတယ်งานละดีฉิ่งเหมี่ยวดีละจิมาโกโรเมละซอกาดโลดมีจิเซียวงานคราเยดโลดมีเวซอซอโลดาเวซอโกเวนี่เมตีเยดโลดเวซอเวยาเมซอโปโลจิเมฮล่าเอนจอยโลเมียาวาโอชิงเนยาอัตเตมชิลาเลฉิ่งจาโลจิอะทุตะปิซอจนวาเลเมมชาซอตามงนาโอโกวาดีมาดีเมียยอกยอมีนจิรอပုံစံအချိုးမပြေဘူးဝိညာဉ်ပိုင်းအမြင်ရလာဖို့အတွက်ဘုရားစီမံစုဆောင်တဲ့ဉာဏ်ကြမ်းမှာအာကိုရောရဲ့ဇတိစရာဘယ်လိုလဲဆိုဟလာခရစ်တော်ကောက်ကြတဲ့ဂရုသမီးစရာမာလဲဆိုတာညီရအဲ့တော့အဓိကပြောချင်တာကဒီဘက်အပိုင်းရဲ့လူရဲ့စိတ်ရဲ့ဆုံးဖြတ်ချက်လိုအပ်ရွေးချယ်ခြင်းကိုကတော့စာချုပ်စာတဲ့အရာခရစ်တော်ပိုင်းနော်ဒါပေမဲ့နေနေတာအီဂျစ်ကြီးဆိုရင်ဂျွန်လောကထဲမှာနေနေတာမဟုတ်လားဒီလောကဂျွန်နေတာအဲ့တော့လွတ်မြောက်ဖို့ဆိုတော့ကိုယ်ရွေးချယ်ခြင်းရှိမှကိုယ်ကလုပ်ပေးလို့ရမလို့ကိုယ်ကဒီအတိုင်းပဲပြောပါလေဆိုရင်သူ့ထဲမှာဘုရားဘာမှလုပ်ပေးလို့မရအဲ့တော့ခရိယန်တက်တဲ့ဘလောက်ရှည်ရှည်ကြောင်းလဲခြင်းတို့တဲ့ခြင်းရှိတာကိုယ်ဆုံးဖြတ်ချက်ဆံဖြစ်ကိုယ်ရွေးချယ်ခြင်းကြောင့်ဖြစ်အမွေခံသားဖြစ်ပါရဲ့နဲ့အမွေဆုံးရှုံးရခြင်းကလည်းကိုယ်ကြောက်နေဖြစ်တယ်။ဒါကြောင့်
够几百白嘛喏，给个皮鞋一对，几双金鞋穿呢，给，今朝今朝一对大，今朝都。皮鞋新，今朝裤一对新的呀，一对大，裤了我压皮的穿嘛。这个代表今朝对面哦，哎呦，比我比我对面看啊，不新潮的，今朝能不能穿？因为没穿到了，直接没有内衣嘛。要你一个编辑啊，不要顾八种这种人嘞，你要钱就要到了没有？要到了是吧？要到了没有钱没要的是多，你赚的都压了，没压，你打钢筋的嘛，去别的没压，人家的都钱压了，阿拉就不要就那没钱的嘞，连比如旁边店的不还没有就不要塞边嘛，对，这两年没顾不牛钱没那个，直接要到了，不要给钱就停，弄了。这种没下文的，古罗个培养有对子啊，这种技术真难。如果培养没下文的，培养如果下文嘛，给你钱给了技术真。给你人家用的毛，弄出来嘛，弄大个，几个的啥啥的，什么几个的啥出的，哪来是的？这种哪来不能就啥？他们那哪里来的困难的？培养有技术真，毛啦！哎，有技术真呢，就那呗。就那爸妈培养别人那嘛没事了，他们培养的，他们不用来，他们原来碰见，就那技术点呢，就那技术点呢。哎，那呢，别别的远远呢，本来是应该我们看啥来呀？啊，哎哟，培养他们呢，爸，爸妈家这个工资压那嘛没好了，培养路子那嘞，啊，路没走，培养我七路嘞，几那走那那嘞没好。他们没培养把病毒体验下来，有没有可能？培养个可能？你把路开在路边那个，那接触这嘛的就空没你来弄一下，啊？把路啊嘞？哎，正常在路里要哪了好了？嗯，就给他说，哎呀哎呀来，你接触有亲人？哎呀哎呀来，别多嘛，光不来么点？在地批示，没在地批示。怎么不老表明？也是老人把你怎么给你看好？念啊，没念；地啊，没地。还有没？培养地的，培养宽裕来的，也看得出怎么高级的批。那他说，你们那边哪位来了？高哪位来了？培养地的，培养宽裕来的，怎么高级的批？把这个培养起，把高级的，培养你怎么的地子，怎么面子？哎，你别的哪家的，不要以为这个地位请假，也是阿刚，哎，只要你把路来来来来出来，就能地方。我们把老干部去送上来，这里你也不要忘记老干部去送上来。老干部去送上来了吗？为年底呀，白嘛，都不拉稀的送上来了。哎，那棉花的那叫送上来了，就是干。不如送片的，慢的。他比如嘞，第一下没漏雨，就那温雨，它先没掉。就那我，第一下我没表变雨，第一下嘛天没没嘛水流，表变下的困雨变的呀。啊，你多讲就那变天了，变多了，不如第一下干。变的天，下子嘞，变多子嘞，他们就那很难挑，他就这种技术点。不能喏，就那么强大，你搞不了，就那西亚没搞培养皮了，白白嘛白白，培养没钱不咋培养皮啊，就那个你交叉来没培养皮了，不能喏，就那哎嘛，拉了面里，啊我追来没培养超过他，不咋西嘛追来了没，追来是没培养啊皮超过你了，啊嘛都来那不都追啊嘛嘞，说现在是。老公的生意是不想做比他，对吗？还有就那老板不注意，也不注意，也来生意讲就那么标准，反正就说就话有啥乱嘛是的。阿达里呀，第一下我就那下子呀，第一下你就那老板来了，阿门，来了，就嘛。第二个里头的，有差别的苦嘛，有的。跟有有咩同样？阿们，我们啲生产嗰度医生啊，我哋唔捞完我咪啊，好似你喺度做，你捞埋唔入，你捞埋嚟晒。我比如雇用啊，喺度嚟用，用嘅时候，只捞嘅用啊，都，佢哋只捞嘅用啊，
ကျန်းစာတအုပ်လုံးကပေးထားတဲ့ဂရီတော်အလုံးကတင့်တော့တယ်ဟုတ်တယ်မလားကျွန်တော်အတွက်ပေးထားတဲ့ဂရီတော်တင့်လုံးဝဲလက်ရမှာလူထောင်တောင်လဲတော်လဲတင့်ကွာလက်ရလက်နဲ့ချိန်မှလာဘူးကိုလိုဘုရားတင်ကျေးဇူးတင်ပါအဲ့တော့ဘယ်ထဲမှာလဲဘယ်ပေးလဲဆို in christ ထဲမှာပဲပေးတာနော် out of christ မှာမပေးဘူးposition အမှန်နေရင်ဂရီတော်အလုံးပြည့်စုံအာမင် position မရင်တော့မရဘူးအဲ့တော့ position အမှမရပြီးတော့မှဂရီတော်အပြတ်ဆွဲပြိုင်တိုင်းတော့ဒုက္ခလုံးထဲမှာတင်လဲရမှာတော့ပြောပြီးသားအဲ့ position အမှန်ထဲမှာတော့နေဖို့လို position ပြရားထားတဲ့ position အမှန်မှာနေရင်ဂရီတော်ဒီအေကံမုတ်ချတဲ့အတွက်ပဲဖြစ်တယ်အာမင်အဲ့ဒါဂရီတော်မြေလေဂရီတော်မြေကကိုထွက်ရင်ဂရီတော်မရတာဘာဆန်းလဲဂရီတော်ထားထားတဲ့မြေရဲ့ခံရံမြေက in christအဖေရဲ့အိမ်မှာစားစရာအပြည့်ရှိအဖေရဲ့အိမ်ကကွယ်ကာယဌာနဖြစ်အဖေရဲ့အိမ်ထဲမှာနေရင်တင့်ကိုရန်သူပြစ်တဲ့မြားတစည်းတောင်မှတင့်ကိုမထိခိုက်စေရတင့်ဘေးကလက်ဝဲလက်ရမှာရှိတဲ့လူတွေအထောင်အတောင်လဲပေမဲ့တင့်ကိုကလက်ရလက်နဲ့ချီမတာအာမင်မူးခေါင်လို့ရေရှားလို့တင့်တို့နေဘူးတော့လေနေဘူးတန်ကိုမခံရဘူးညီနာမှာစိုက်ထားတဲ့အပင်လိုပဲတင့်အသက်တာဖြစ်စေရအာမင်အဲ့ဒါကိုအလွတ်ကျက်ပြီးယုံလို့မဖြစ်ဘူးနော်အလွတ်ကျက်ပြီးယုံလို့မဖြစ်ဘူးငါယုံလို့ဖြစ်တယ်နေရာတိတ်မယုံလို့မဖြစ်တာလို့မပြောနဲ့ယုံလို့ဖြစ်တာမဟုတ်ဘူးပိုစီရှင်အမှန်ထဲမှာနေနေမှကိုယ့်ရဲ့ယုံကြည်ခြင်းအမှန်ဖြစ်တယ်ပိုစီရှင်ထဲမှာမနေဘဲနဲ့အပြင်မှာနေပြီးတော့မှဒါဖတ်ပြီးတော့မှဒီဥစ္စာငါ့အတွက်ငါ့အတွက်ဆိုနေ့အတွက်တော့ဟုတ်တယ်နေ့အတွက်ကိုဟိုထဲမှာပဲပြေးတာဒီအပြင်မှာပြေးရင်တခုခိုးမှာဖြစ်စီမှာအဲ့ဒါကြောင့်မလို့နေရဟိုလဲမှာပဲနေရအဲ့တော့ဝိညာဉ်ကဝိညာဉ်ကီနမ်နဲ့မှာနေရစိတ်နဲ့ခန္ဓာကမြေကြီးမှာအသက်ရှင်နေတော်လဲပဲအုတ်ထင်းမှုကအပေါ်ရဲ့ divine control နဲ့နေရင်သူပြောတဲ့အတိုင်းနဲ့စိတ်တလောက်စက်တနက်နဲ့ပါးစပ်ကပြည့်ခွင့်လွတ်နေစရာလည်းမလိုဘာမှမမှန်မှမမှန်ကိုတော်ဒီကအတွက်ကိုယ်ကာယတိုင်းတော်ဖြစ်မပြည့်စုံဘူးလားမပြည့်လို့လို့ဆိုကျွန်တော်ရဲ့ဝိညာဉ်ကအပေါ်မှာနေတယ်ကျွန်တော်ကကျွန်တော်မြင်တဲ့အတိုင်းမြင်နေတာမဟုတ်ဘူး။ဘုရားမြင်နေတဲ့အတိုင်းမြင်နေလို့အာမနာစရာဘာလို့သူတို့အားလုံးဘုရားစီရင်ကျွန်တော်စီရင်စရာမဟုတ်ဘူး။သူတို့ပြောတဲ့အတိုင်းငါဖြစ်တာမှမဟုတ်တာ။ဘုရားဖြစ်စေနေတဲ့အတိုင်းကျွန်တော်ဖြစ်နေတာလေ။အဲ့တော့ကျွန်တော်ကခမည်းပြောသူလို့မဟုတ်ပါဘူး။ရှင်းပြဖို့လိုလား။ဘယ်လိုအားကြောင်းနဲ့တိတ်သွားလဲ။မဟုတ်လား။သူတို့ဘဇက်ကိုပိတ်လို့မရဘူး။ကိုယ်နာကိုပိတ်လို့ရတယ်အတန်တော့ကြားနေရတယ်လေဒါပေမဲ့နှလုံးမနာဘူးနှလုံးမနာရင်ဘာကွင်းလို့ဆရာဟောကုန်းတလာတော့ကျမတို့ကလုံးဆရာအကြောင်းပြောတာကျမတို့ကွင်းလို့ What are you talking about? I don't see anything ဟုတ်လားတို့ကြိုက်တာပြောတယ်မန်နေပဲပြပြမာနေပဲပြဆရာနောက်နေတယ်ပဲပြတော့ကြီးကြီးကကိုယ့်ကိုဘုရားနောက်လိုက်ကမန်နေဦးပဲကြီးကြီးလေဟုတ်တော့တော့ဒါတကယ်တော့ကျွန်တော်တော့အဲ့လိုမထင်ပါနဲ့ဗျာမယုံခင်ဗျမယုံသူ့မကြီးသူကျွန်တော်အကြောင်းအကောင်းဆုံးအကုန်လုံးသိတာပြောဖို့လိုလားငါဖြစ်တဲ့အတိုင်းငါဖြစ်တဲ့ I am who I am ဆိုတဲ့ဘုရားကကျွန်တော်ထဲမှာနေပြီးတော့သူဖြစ်နေတဲ့အတိုင်းကျွန်တော်ကိုဖြစ်ပေးလို့ကျွန်တော်ယေရှုတင်တယ် No matter what they are talking about I don't know don't waste my time I have no time to talk to my God right အလို့ရှုပ်လို့ဘုရားနဲ့ပြောရတဲ့အချိန်ကနေရတဲ့အချိန်မှာဆက်ပြီးတော့ garbage စဉ်းစားဖို့ထပ်ပြီးခဲ့လို့ရမှာဒီကဲအဲ့ garbage practice my name kingdom of god ထဲမှာပြင်နေရင် kingdom of darkness ကတိုက်ခိုက်ဘာမှမခံဘူး position မှာဒီမှာ kingdom တုံးရှိတယ်လေ first heaven second heaven third heaven second heaven နဲ့ first heaven ကစာတန်ပိုင်နေတာအမောင်းနိုင်တယ် third heaven ကဘုရားနိုင်ငံဘုရားနိုင်ငံမှာပြည့်စုံခြင်းရှိဘုရားနိုင်ငံမှာလိုအပ်တာရှိတယ်။ဘုရားနိုင်ငံမှာလိုအပ်တာမရှိအောင်ပေးထားတာငါလိုချင်ပါသေးတယ်ဆိုရင်စဉ်းစားကြည့်။ငါဘုရားနိုင်ငံမှာနေတာဟုတ်တယ်။ကိုယ်လည်းလိုချင်တယ်၊ဘုရားလည်းလိုချင်တယ်ဆိုရင်အဲ့ဒါကြီးကိုယ်ကဘုရားရဲ့အင်းနဲ့ပတ်သက်နေတာရှိတယ်။လိုအပ်လို့သုံးမှုဝယ်တယ်။ဒါပြတ်တယ်ရှိနေတယ်။အဲ့လိုကျွန်တော်လိုအပ်လို့ဝယ်မလို့အထောင်လေးကိုမှတ်ထားတယ်။အပြင်လေအားလုံးအဖြစ်ပါစံကျွန်တော်ရှောက်မတုံးကြည့်ရင်ပြီးရောဟုတ်တယ်နော်ကျွန်တော်ကားလိုလိုကားဝယ်ရအဖေကအဖေကျွန်တော်ကားဝယ်ဖို့ကျွန်တော်တော့ဝယ်နေတော့အဖေကျွန်တော်ဒီလေးကပတ်စံနေဘလောက်ခွင့်ပြုပါတောင်းမလို့လား
你那些书啊写出来，你有不安啊给人家。那个明伟的医学界盲目的，刚有多有流入伟的钱嘛？明啊，阿里阿个苦衷落地了，那恁马西路伟的是哪？好了没啦？看看木流入，看看呢，对，不是恁那普通阿个伟的是哪个在看？那个明的挖掘不对，明阿恁有天机不对。你平时看我，对，我也没注意到，每天陪俺们闲呀，没办法，我来工作了。啊，别人话不听我们的，俺说陪俺大叔咯。Toyota is not good standard, at least BMW or Mercedes, because I'm the ambassador of God. Ambassador of God, 所以俺是一定就把路陪是一定到的。陪俺工作了哩，告诉你，你 Mercedes 到不是呀？那好多人在看嘞，啊，啥人在看嘞？啊，别嘛咯，追我别走，追人家有本事。哎，咯，别啊，追那嘛有的呢，有的呢，你今年别别嘛，啊，不嘛那把你嘞是啦，扛得啦，有是呢，别的在做。哎，就你骗人呢，太新鲜了啦，他妈么好多新的，不要的给真的。我得心了，给他进入的，想多你的带了皮，再管你。真的不玩了，非常皮，皮啊那边皮哟，天天啊在不停的不，啊弄里被他皮，哎呦，我们出来皮哟，啊那是鸳鸯，你妈天天啊不能皮皮，不玩扛着那那好被他，啊那呀，那么没路钱，啊那没路钱，皮不玩了你妈。给的嘛，得心里嘛，阿爹嘛嘞，想过你嘞，得心里给了一屁股，不要有些的蛋，得心里，哪能讲？不要得心，阿爹嘛偏难留住了，不行。Anything is a marvelous for God， 不要别的，不要阿爹，多多土生生的，六万六，住了没有些的啦，不要什么些，如果得到嘛偏难。那咱们路啊，地啊，我们带头的，我们平常也压的，压的去，啊，做爸妈干的，啊，来用啊，用来弄去，没用来弄去，用嘛阿姑嘛的，没用一辈阿姑嘛的，这样我阿姆姑辈呢，姑姑姑老比较多，那边怎么发达还迷醉，故意，把比如说，我阿三阿弟比送进去了，哪里多我这边呢，故意都不要吧，干嘛给你们赔偿？哪里阿萨比呢？哪送你的？你一在在库隆阿嘞啊？哪阿萨比都背呢？你有送俺在后边阿口吗？对没？对。皮阿格里有阿妈哦，都最羡慕白妈了。Hello, when you mind turn to, this is your mind. When your mind turn to your spirit, turn to your spirit.พี่อาก็ลูกอานาไปได้แค่เช่นนั้นลูกก็ยุ่ยเฉยสงเชียพี่อาก็ลูกด้วยไม่ยุ่ยเฉยไปแต่เช่นนั้นวันนี้เราพูดเลยนี่ก็คือความใจในงูหรือดูยอมไหมเนาะวันนี้เราพบยังพี่อาดีนี่ด้วยลูกวันไหนเนี่ยส่วนลูกพบยังลูกอ่ะที่ยากูเนี่ยสงเชียแต่พี่อาลูกวันไหนลูกวันนี้เราพูดเลยวันนี้เราอ่ะลูกด้วยไม่สงเชียไปภาพนี้เราจะดีอัตโนมัติอยู่อุชุบุอาณาเมฆุลงูพยายามลูกูไปเลยบีดาลูกูไปเลยบีดาพี่เราดีลูกามาส่งเพียร์ยินตุมาอัตโนมัติชีส่งเพียร์มาตัวแต่เมื่อตุมาดีไปก็ได้แข่งในภาวะมีชีพยายามได้แข่งในภาวะชีเดแต่เมื่อตุมาลูกูอัตโนมัติจอมลงูแต่จ้าลูเนี่ยพยายามดูผู้ตัวเองลูกสาวมูดูโคออเปอร์เรตลูกคนลูกประกาศตัวเรดีเอียตัวกูลูกป้าลูกคนยูยังตัวประกาศลูกไหนเนี่ยส่วนลูกกูลูกวิ่งโคออเปอร์เรชั่นส์โคออเปอร์เรชั่นส์ละลูกตัวเองลูกจะไม่ยากหรอกมาพยายามตัวเองลาลูกวิ่งมาสุดผู้ตัวเองลูกสาวมาดีพอลูกส่งเลยส่งแค่พยายามจะเรียนลูกอ่ะเดี๋ยวลูกวิ่งมาอะไรที่พยายามจะเรียนลูกวิ่งอะไรลูกอ่ะพ่อแม่ไม่รู้ว่าลูกอ่ะพยายามลงเงินเสียบางกูรอหัวลูกกูรอดีลูกกูรอดีลูกกับแม่มาแม่ไป
ို့မအောင်မလားဘုရားတေးချက်လူကလူကမြဘုရားကိုပြန်တေးတေးချက်ချက်စဉ်းစားနိုင်နေသေးတယ်ဟုတ်လားအဲ့ဒီလိုမလုံးလို့မရဘူးသူ့ကိုအနာမီလို့ရှိရင်ကိုက rest ဆိုစိတ်မပူလားစိတ်မယုံဘူးယုံတယ်လို့ rest in me တဲ့ပြရတာငါလည်းမမနာဘူးဒီစိတ်ဒီပေါကအာရုံကမနာနာငါလှုပ်ပြီးဖြစ်တယ်ဆိုပြီးငြိမ်နေလိုက်ဒါပဲအချိန်တိုင်းနိုးလာပြီးကိုပြရအဲ့ဒါယုံကြည်ခြင်းအဲ့ဒါနဲ့တော့သွားပြီးတော့အဲ့ဆရာပြောတယ်ဘာမှမလုပ်ဘဲဆိုတော့အလုပ်လည်းသွားမလုပ်ငါအိမ်မှာပဲအိမ်ဒီချိန်တိုင်းဖြစ်လာတယ်အဲ့လုံးဝမဖြေဘူးလားဟုတ်လားလုံးဝမလုပ်သွားလုပ်ပူပင်ပြီးလုပ်စရာမလိုဘူးကြောက်လန့်ပြီးမနှက်ပြောင်းကိုစိုးရင်ပြီးလုပ်စရာမလိုဘူးလမ်းမြင်တလမ်းလျှောက်ဒီဘက်အပိုင်းဆုံးဖြတ်ချက်ဒီအဓိကကြတယ်အဲ့ဒီအရာကိုသူကဘာမှမလုပ်ဘဲနဲ့လေအလုံးပဲဦးကြောင်ဦးကြောင်နေနေပြရလေ What do you tell me your you're not give it to me? တော့ပြည့်စက် What I have to work or you go to work? What I have to do? ဘာဆောင်လာဗျာအလည်းမပြောလည်းမပြောဘာမှလည်းမလုပ်အဲ့ဒါ passive ဆိုတာလေဘာမှမလုပ် ADA စက်ပြောလို့ပေါ်ပြရတယ်ဟမ်အားပေးပေးအဲ့ဒါမကောင်းဟမ်ကောင်းနော်ဒီကံကောင်းကောင်းနေပြီလားဒီကောင်းဘလို့ပြည့်လဲဆိုတော့ကြောင်ကြောင်ကြောင်လို့ဖြစ်ဟုတ်တယ်မလားမကောင်းဘူးဆိုတာမလို့ဂျင်စိတ်မရှိစေဘူးဖေကမကောင်းဘူးပြောလိုက်တာဟာမကောင်းဘူးငါလည်းမသာရှိဘူးပြည့်ဖေကရှင်ကျွန်တော်မျိုးချင်းချင်းဘလို့ဒီလည်းလုပ်အဲ့လိုမျိုးမကောင်းဘူးမကောင်းတော့ဒီကကလည်းချင်းမကောင်းဘူးငါဖေကတော့မကောင်းဘူးအဲ့ဒါမကောင်းဘူးကျေလာအဲ့ဒါကတူဒါပဲယူနေဒီမကောင်းတာတော့မလားသူဘုရားနဲ့တည်းမှာမအားတာသူဘုရားပေါ်ပြလာတော့ဝိညာဉ်တော်ကတော့သူ့ကိုပြောတယ်မကောင်းဘူးဒါအသက်တော်မရှိတာမကောင်းမကောင်းဆိုတော့သူ့အသက်တော်ကဆုံးထုတ်ခြင်းစေဖြစ်တူပြီးဝိညာဉ်တော်မျိုးဆိုသူကမကောင်းပဲပြောပြီးအဲ့ဒါတော့မဝင်ခံဘူးဘုရားနဲ့အကန့်ရှိတယ်ဘုရားပြောတဲ့သဘောတူတယ်မကောင်းဒါပေမဲ့အဲ့ဒီမကောင်းတာကိုထုတ်သွားဖို့စံနာမရှိရင်ဘုရားလုပ်ဘူးလို့များအဲ့ဒါကျွန်တော်တို့အားမချေဘယ်သူလာလို့ပြင်လဲဆိုတော့ရှင်ပြန်ချမှတ်တော့ခရစ်တော်ရဲ့အသက်ကဘာလို့ဒီအလုံးစုံမှလည်းစီးဝင်လာပြီးလဲဘယ်လိုလဲအဲ့တော့ဒီလူကဝိညာဉ်ဘက်ကိုလှည့်ပြီးစကားမပြောနဲ့သူဒီဘက်ကိုပဲလှည့်နေလို့ရမယ်ဖြစ်ဘူးလည်းရမယ်ဒီစိတ်ကအဲ့လိုပြောတော့မှအဲ့ဒီဟိုဘက်ပိုင်းမှာရှိတဲ့ရန်သူကိုတခုချင်းတခုချင်းစီအဲ့ဒါအသက်ဆင်ခြင်းမှာဘုရားကအသက်ဆင်အောင်ထုတ်ပေးတယ်ထုတ်ပေးခြင်းအပြင်ဒီမှာမှရှိတဲ့ territory ကတကြီးကြီးနဲ့လာပြီးတော့ကဒီမှာဘုရားပကတိတကယ်လည်းမှလူကိုယ်လေးတန့်စင်နေဆိုတာမကောင်းတဲ့လူကိုလူကောင်းဖြစ်အောင်လုပ်တာမဟုတ်ဘုရားတန့်စင်နေကြီးအခုရေတစ်ခွက်ထဲမှာမကောင်းလို့ပြည့်သွားရင်အဲ့ဒီရေတွေကိုထပ်ထည့်တဲ့ရေကကိုရေကိုထုတ်ပြီးတော့ပါအစ်စ်ဝင်လာတာလေနေရာယူလိုက်တာ replacement လို့နေရာယူလိုက်အဲ့တော့ကျွန်တော်တို့ရဲ့ဖန်ဆင်းခံအသက်သေးကမကောင်းတဲ့အရာမျိုးအထုတ်ခံရင်ဖန်ဆင်းရှင်ရဲ့သဘောတဘာဝထည့်ပြီးအဲ့ဒီဖန်ဆင်းခံမကောင်းတဲ့အရာကိုကောင်းအောင်လုပ်ပြီးပြန်ထည့်တာမဟုတ်ဘူးအဲ့ဒီဖန်ဆင်းခံမကောင်းတဲ့အရာကိုထုတ်ပြပြီးတော့မှဖန်ဆင်းရှင်ရဲ့အရာလာထည့်အဲ့ဒါကြောင့်မလို့ဘုရားရဲ့ဖြစ်အင်ယူထဲမှာလာတည်နေတာအဲ့တော့ဘုရားလုံးမပြောဘဲလူကကြည့်ရင်ဘုရားဖြစ်အင်အတိုင်းရမှာဒီရလူကကြည့်ရင်လူကောင်းပဲဖြစ် good man ပဲဖြစ် good man ပဲဖြစ်အဲ့ဒီကြောင်းလဲခြင်းဥစ္စာလုပ်ပြီးမှလူကပြောလေ element ဆိုတော့ဇီဝ drug ကြောင်းလဲခြင်းလုပ်ပြီးမှထဲထဲမှာဒီကြောင်းလဲခြင်းကြောင့်ဇာတိပကတိကနေနေတာဒီဝိညာဉ်ပိုင်းဆိုင်ရာပြေဝအဲ့ဒီကြောင်းလဲခြင်းကနေတိုင်းလုပ်ပြီးနေတာဘုရားကလုတ်ပြင်းနေလို့ကျွန်တော်ပြောင်းလဲခြင်းဖြစ်ရလို့ယေရှုတင်တယ်လို့အမြင်ဝင်ခံရတယ်။ဟမ်အဲ့ဒါဒီမှာစိတ်ရှည်ခြင်းရှိမယ်၊ဒီကံခြင်းရှိမယ်၊ဒီမှာကနာခြင်းလာခြင်းရှိမယ်၊ပြီးကံခြင်းစိတ်ရှိတာရှိမယ်ဟဲ့လား။အဲ့ဒါတွေကျတော့ unlimited တွေလေ condition နဲ့မတူတော့ condition မမမူတည်တော့အဲ့ဒါကြောင့်သူကအရင် condition ဖြစ်နေတဲ့အရာကို clean ပြီးတော့မှပြန်ထားတာမဟုတ်အဲ့ဒီ unconditional ဆိုတော့ဘုရားရဲ့တဘာဝနဲ့သူအစာထုတ်လဲလေပြီးလဲအဲ့ဒါကြောင့်ကြည့်လို့မရဘူးလို့ပြောတယ်ကြည့်လို့မရ
见人地要啥个，人家标准路片，你都得把握在边么片不啦？边片嘛呗，俺那叫阿公打路标了，对吧？没打路没呀，标个保护，没打别人呀么啦？你呀，我是阿公打。你要个保护打的时候，路嘛拿钱也没修啦，那喏。这不比比羊毛比比水，这拍这拍嘛，我踢开开也要个死啦，对啦。哎呦，今朝路来车嘛，拿钱钱看啥钱，你们死呀不啦？死呀到那边，哎，你拿钱看啥钱？天啊，你如今你不要我继续提钱，死嘞！好了喏，把账嘞，说的立马报名你的哩，哪天嘛不要再多啦，这路这路都看不见，那是吃亏了。第一样嘞嘛不答应，那一项目不要。不要是技术的，今朝嘞，我这下子来楼下了，来楼下嘞，参加了是收胸针，顾不得他妈死。这收胸针，我不要昆明来签的，都他妈干单子是的，牙疼的嘛，面牙拉是不？昆明来呀，不要单路来了，这里不买衫 ，I don't want， 这里不买衫 ，Yes。不，路路基尼的亚的古，那的古属于阿皮这边那条古边的是吗？那没有大单的，我最近阿皮亚不拿，但我们这边嘛阿皮耶，边来的，接触路基的边，西来的亚 ，experience 亚的是吗？接触的人，大家不要那第一亚的亚是路，第一亚的那就开嘛，不要心生的嘛，那没有垃圾进来啦，接触途径的 ，drive 出去 ，crazy 了。experience of God no， 有人是的，有人有的人是，可以有人是的，啊，撇单下来就是我们是，这条我们投标，投标给你，这样是嘛？我们追你的人有哪一些？我追啊，我撇单啊，我是不是？这起码。Crypto ya kira mau buat macam mana? Mula punya tapi apa usul kano? Ada tak sih dua leh cina? Logan dia tu, kongkan cangkang kano, ni nene, lule sih dia bagai ni, tuh je dah leh sih. Ali dia wah ni, logan mati wah, tu dia dengan kana lule ni, di bumi ni terkuat, ali cina si cuit cina.对于区块链看那个盖的不一样，不同当法的，它都是名片。嗯，阿拉阿里里有把块链说，安慰看的，都是什么 ？Overcome 嘛，老个人那样牛逼了嘛，不然就变成牛吹那样子的，小牛逼。谁在家里特别玩的最严重？看啥那样子的？阿年人不是老是要叫我安慰这阿片。不要在心里的说了，你苗里积累的呢，同样是不要的，面对自己不要怒气，你们，哎，你们在大家的怒气上，你爸妈爸爸们拿我输赢不赢了，用赢把握，没用赢没把握，他们毛多毛多，有钱有那么好，可多那不如把人家打的比我们牛，高 prosperity gospel， 阿拉 healing gospel， 这种价值啊，我们这个大家的。那那亚裔就不过南国，对这个阿龙高山是历史级的。那那讲，只能大的地方的，只能不断路，来自南方、南疆的，只能比他们特别干净。还有就是你看啊，哎，不来自那边流行，只能东南路的，只能吹风了。嗯，他平时问我嘛，他明显的。楼吧，今朝我上面啊，楼个片，今朝楼嘛，一点一点来下，比如嘛，下沙，比如嘛，楼嘛，楼中，哎，楼片也就是哎，楼标的，楼个不行，啊，平时接触点嘛，平时该点是亚币，那关一点点嘛，币值高嘛，一点点亚币，啥币 crypto 该点是片，那么看的，阿楼收收。这个我那看比呀，当嘛啥来洗的，俺伢也落地的，就说说自己来看，说说自己留外面来，俺也感谢俺伢穿，比呀那个啊，比呀比感谢，哎，比呢比呢比呢，
高沙子的路。你看这样，路这个也变变了，路不就单位是路，一单位啊，老板的就是路，那路不一样。就单位的路没进来，你是在哪个路？就单位的路没进。就那条高那边，他在哪里买的？就那爸妈没开。啊，都来都别买，人来也买，都来西瓜那边。第一条高呢，他开别把戏，啊？你说你嘛，比公交车那开西嘛，在北京嘛，我在咱库中有单位有上小学嘛，弄那开那五万，五万七千，对没？对没？你妈说哪个？